ဘာသာသူသာသနာသူသဝေယုံကြည်ပါ၏
ဤသာသနာတော်နှင့်2558ခုနှစ်ကောဇာတံတေ1386ခုနှစ်နတော်လပိကျော်17ရက်ခရစ်နှစ်2014ခုနှစ်ဒီဇင်ဘာလ19ရက်ဗုဒ္ဓဟူးနေ့ညမင်္ဂလာရှိသောညချမ်းချိန်ကာလသမယ၌ရန်ကုန်ဒေသကြီးမြောက်ကလပမြို့နှင့်ဆာလုံရက်ကဝစီရလန်တောက်ကြပတ်ဆွန်ပတ်ဆွန်လောင်းဓမ္မယုံ၌စင်ချင်းပါအပ်တော်မြောက်ကလာပါမြို့နယ်ဆာလုံရက်ကဝစီရလန်မိသားစုတောက်ကြပတ်ဆွန်လောင်းအသင်းမှကြီးမှုကျင်းပအပ်သည့်14ချီမြောက်ဆွန်လောင်းအောင်ပွဲနှင့်ဓမ္မပူဇာတရားပွဲဝယ်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့၏အမိတ္တဒါနဓမ္မဒါနကိုအမတ္တဒါနအဖြစ်ဟောကြားညွေပေးမယ်တရားတော်အမိကအတုံးအလဲတရားတော်ပရိသတ်တရားတော်အမိကအတုံးအလဲတရားတော်ဒီတရားကိုမောကြမနာကြားကြသိမိတရားတော်ပန်ရှင်ဖြစ်တော်မူသည့်သုံးလောကထွတ်ထားရှင်တော်မြတ်ဘုရားအားတရားဟောတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ကပိဋကတော်လာဘုရားရှိခိုးဖြစ်သည့်နမောတတဘုရားရှိခိုးဖြင့်ဉာဏ်ဖြတ်ပြတ်သုံးကျင်သုံးကဘုရားရှိခိုးကိုကြားပြီးလည်းတရားဟောအရှင်တိုင်ပေးမယ်မြတ်မကပြများဖြင့်လည်းရှိခိုးပြီးတကာလအဆုံးမှာသာဓုအနုမောဒနာခေါ်ဆို၍ဓမ္မသဘင်ကိုဖွင့်လင်းကြရမှာဖြစ်တဲ့အတွက်အာလုံးဉာဏ်ဖြတ်ပြတ်နမောတတဖြင့်ဘုရားရှိခိုး၍ဓမ္မသဘင်ကိုဖွင့်လင်းကြပါစို့နမောတတဘဂဝါလောအရဟံသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါလောအရဟံသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါလောစင်ပ၍စင်ပ၍မကောင်းမှုသောမကောင်းမှုသောအကုသိုလ်ကိုအကုသိုလ်ကိုစိတ်ွယ်ရှိလေစိတ်ွယ်ရှိလေမပြုမြဲသည်မပြုမြဲသည်အရဟံဂုံထင်ဂုံထင်ဘုရားရှင်ဘုရားရှင်လုံဆုံးထင်ရှားလုံဆုံးထင်ရှားမြတ်တရားကိုဘုရားမြတ်ကိုတော်မူဖြင့်ဘုရားမူဖြင့်
မ္မသဘေကိုဘုရားရှိခိုးယူခွင့်ရလိုက်ပါပြီ။ပရိသတ်ဘုံတို့ကောင်းတို့တင်လို့ရဣရိယာပုံများဖြင့်တရားတော်များနာယူမှတ်သားနိုင်ကြပါပြီ။ဣရိယာပုံလေးတွေပြန်ပြင်ပြီးတော့လွတ်လွတ်လပ်လပ်ထိုင်ကြပါ။အားလည်းနာပါရယ်နော်။အချိန်ကြာကြီးစောင့်နေတာ9နာရီလောက်တယ်နော်။9နာရီလောက်လည်းစောင့်နေမှလားပါဘုရား။ဟုတ်တယ်ဆိုတဲ့သဘောပေါ့။ဘုန်းကြီးတို့လည်းအားနာပါရယ်။ကားတွေလည်းကြက်နေတခါကြီးလည်းစောင့်နေတယ်အားနာပါရယ်နော်။ဒီချိန်ရောရှိပါလေဗျာနေ့တိုင်းဒီချိန်ပါပဲနေ့တိုင်း၈နာရီခွဲဖြစ်သွားတာဘယ်သူပါဗျာဘယ်သူအပြစ်တရားမှမသူဘယ်သူမှပြမတင်တော့ဘုန်းကြီးတို့ညပြန်ပါညမကွေးရပြန်ကြွလာတာမကွေးရဘုန်းကြီးတို့ပြောမစင်နဲ့တေကံမပြောက်တက်မရောက်တေကံမရောက်တက်မပြတ်ကား SCD ဖြစ်ပြန်ပါကားတစ်ခုလုံးဟိုတော်လဲဝင်သွားအတခြားကားနဲ့ခေါ်ဆွဲရဟုတ်ဟုတ်အဲလူကတော့ဘာမှပြအဲကုသိုလ်ရှိနေပို့ပြန်ပါတော့ကောင်းမှုတွေလိုက်လို့လည်းကောင်းပေါ်ပါတဲ့ကလေးတယောက်လည်းဘာမှမဖြစ်ဘူး။ဘုန်းကြီးပဲအခုဖိညောင်ရိုးတော့အောင်နေ။အဲ့တက်ကူလေးပဲရှိတယ်။သူကဟိုကပတ်တွေပတ်ထားတာ။အနောက်အောက်မှာအောက်မှာရှိတဲ့ဟိုကြောက်စဟိုကြောက်စင်းကြောက်စင်းအခင်းအလုံးနေနဲ့ကားနဲ့ဆောင်တယ်။ပြန်ပါ။အဲ့ဒါဖိညောင်ရိုးနဲ့အဲ့ကြောက်စင်းနေနဲ့ဆောင်ရင်ဆောင်ရင်လည်းအခုကတော်တော်နာ။အဲ့တန်မရှိပါတော်သေးတာပေါ့ဖိညောင်ရိုးမလို့မောင်ကားတွေဘာလဲပေါ်ကွဲလဲဆိုတော့တော်တော်ကြီးကားတွေဘာလဲပြောတာလားအဲအဲ့ဒါမလွယ်ဘူးလို့အနေနဲ့ရင်းပြီးတော့အထက်မင်းလာနေပြီးတော့အထက်မင်းလာနေမနေ့ကမြောက်မော်လမြိုင်မှာဟောဖို့ဆိုပြန်လာအမြန်မောင်းနေကားဆလစ်ဖြစ်သွားပြီဖြစ်ရှင်တော့အဲ့ဒါမော်လမြိုင်တရားပေါ်ပြတ်ပြီးတော့ဒီညအမှကားကိုထားခဲ့ပြီးတော့ညကားနဲ့ပြန်လိုင်းကားနဲ့အဒီမနဲ့6နာရီခွဲလောက်ရောက်အခုတရားပေါ်ကြွလာတာနော်မှန်ပါဗျာညအသက်နဲ့ရင်းပြီးတော့မှတရားတွေနဲ့လိုက်ဟောနေတာအဲ့တော့ပြိဿတွေလည်းအာနာပါနဲ့ဘုန်းကြီးတွေလည်းပဲကုတ္တိယဆိုပနာရဘူးတယ်နော်အဲ့တော့တုံးနဲ့တုံးတို့ကစေနာတို့ကမေတ္တာပါဗျာဟုတ်လားပဲရှိသလိုပြိဿရဲ့ဘုန်းကြီးအာနာပါတဲ့စောင့်နေရတာနော်ဟုတ်သူလည်းအားလည်းနာပါတယ်ခင်လည်းခင်ပါတယ်အောက်ကလည်းနာပါတယ်ဟုတ်လားဘတ်တပတ်ရရောက်နေစအတုံးအလဲပြိဿရဲ့ဘာတယ်တော့ဟုတ်ပါဗျာအတုံးအလဲအတုံးလဲဆိုတဲ့အဓိပ္ပာယ်ဘာအဓိပ္ပာယ်လဲ။တပိတော့ဓမ္မစုဖွဲ့အတုံးအလဲ။အမကပြောတော့ပြောနေတာပေါ့နော်။တကယ်အဓိပ္ပာယ်ပြောပါဆိုတော့ဘာပြောအောင်မလဲ။သူ့လည်းကိုယ်လည်းပေါ့။နာဟိဝေရဏဝေရဏိသမ္မန္တိတကုဒါဇနံ။အဝေရဏသဝေရဏိဧသဓမ္မောသနန္တရော။ဣဒာဤလောက၌ဝေရဏယံကိုယံခြင်းတုံးပြန်ခြင်းဖြင့်ဝေရာဏိယံတို့သည်ကုဒသနံဘေသောခမနတ္တမန္တိမငိမ့်၏၌အဝေရဏသယံကိုယံခြင်းမတုံနှင်းခြင်းဖြင့်သာလျှင်ဝေရာဏိယံတို့သည်တမန္တိငိမ့်၏၌ကိုဤရေပရိသတ်၏ယံကိုယံခြင်းတုံးပြန်ခြင်းဖြင့်ယံနှင့်မငိမ့်ဟုရေမှန်ပါပါဗျာအဝေရဏသယံကိုယံခြင်းမတုံခြင်းခြင်းဖြင့်သာလျှင်ဝေရဏိယံတို့သည်တမန္တိငိမ့်၏၌ကိုဧသဓမ္မောတဏ္ဍတရောရေအရာတဘာဝဓမ္မပဲရေမှန်လားပါဘုရားဘုရားဘာသာကကိုကရှာပြီးရှော့ချရတဲ့ဘာသာပဲတဲ့ဟုတ်လားမှန်ပါဘုရားဘယ်သူကဆရှော့ချရကိုကရှော့ချရအတုံးနဲ့သဘောဆိုသူတုံ့ပြန်ကိုလည်းတုံ့ပြန်မှာဖြစ်တဲ့တည်းအဲ့ယံနေမငိမ့်တော့ဘူးတဲ့မှန်လားပါဘုရားဒီတရားလေးမြတ်စွာဘုရားရှင်ကဟုတ်အတိတ်ကြောင်းတစ်ခုမှာဟိုတော့ကသဗ္ဗဗျာရှင်လက်ထက်ကတခါကြီးတယောက်ရှိတခါတယောက်မိဘကပေးစားတဲ့အတွက်ကြောင့်အိမ်အောင်ကျမိဘတွေပေးစားတဲ့အမျိုးသမီးကိုယူလိုက်တော့အဲ့ဒီအမျိုးသမီးကသူနဲ့ရပြီးတော့မှမြုံနေတဲ့အမျိုးသမီးဖြစ်မြုံနေဆိုပါလို့သားမဝေးတာပါပဲကလေးမဝေးဘူးနော်အဲ့တော့မိဘတွေမျိုးဆက် generation ပြတ်မှဆိုလို့မဖြစ်ဘူးမဖြစ်ဘူးဒီလိုဆိုမိဘတွေအဲ့ဒါမဲပထမယူထားတဲ့တက္ကမကလေးမမွေးတော့ဆိုတော့အဲ့ဒီတက္ကမကလည်းသူ့ကိုယောက်မတွေညွန်ညင်မှာဆိုလို့ဆိုပြီးတော့သူကိုယ်တိုင်ပဲသူနဲ့တင့်နေော်တဲ့တယောက်ပြီးစားလိုက်ပြီးစားလိုက်တော့ပထမယူတဲ့တက္ကမကမရဲကြီးဖြစ်သွားတော့နောက်တက်ယူတဲ့တက္ကမကမရဲနေအခုဥပဒေထွက်တယ်မရပြန်ယူရခုနှစ်နှစ်ဆိုဥပဒေနော်အဲအဲ့ဒါနဲ့လုံးလိုက်တဲ့အခါကျပြိသက်ရဲ့အဲ့ဒီနောက်ယူတဲ့တက္ကမကသိနေကြဘူးကိုဝင်ရကိုဝင်ရတဲ့အခါကျတော့မိသားစုအတိုင်းဝိုင်းကအဲ့မယင်ငယ်ကိုအားလုံးဖူးမှုတ်ထားတာပေါ့ကိုဝင်လေးတစ်ခုဖြစ်မှာအဲ့ဒီအချိန်မှာလူရဲ့စိတ်မြန်ဘလောက်ကြောက်စရာကောင်းလဲသူကိုယ်တိုင်လိုလိုလားလားပေးထားတဲ့သူနောက်ထပ် main
အမျိုးသမီးကကိုဝင်ရလာတဲ့အခါကျသူ့ကိုဂယုမဆိုင်တဲ့အခါကျအဲ့မှာခြေဝင်တာပဲဘာဝင်တာလဲခြေဝင်တယ်ဆိုတော့ jealous ဖြစ်တာဟုတ်လားမနာလိုတာဖြစ်ကုန်သူပေးတာတဲ့ငကမဖိတ်မဲ့ဖိတ်ကိုအိတ်တယ်ဖိတ်ပါစေဆိုပြီးတော့တခြားတယောက်နဲ့သူ့အမျိုးသားကိုပေးစားလိုက်တယ်တဲ့သူပေးလာတဲ့အမျိုးသမီးကကိုဝင်တီလာတဲ့အခါကျတော့မိသားစုအတိုင်းပိုင်းကသူ့ကိုဂယုဆိုင်တော့မယက်ကြီးကမကျေနပ်ဘူးတော်တည်းဒီရက်ကောမှာအဲ့လိုအပြိုင်မရှိတော့မရှိဘူးမလားမရှိပါဘူးဗျာ။ဘယ်မရှိပြီးတာပဲ။အဲ့ဒါနဲ့မကျင်တဲ့ကကြောင့်ရူးရူးမကျင်ဘာလို့လဲဆိုတော့ abortion ဖြစ်အောင်ကိုဝင်ပြက်ကြလို့ကိုဝင်ပြက်ကြပထမကိုဝင်ပြက်ကြဒုတိယကိုဝင်ပြက်ကြတတိယအချိန်ကျတော့ကိုဝင်ပြက်ကြလို့လုပ်တဲ့ခါကျတော့အဲ့မှာမယင်ငင်ကမကျင်တော့ဒီသူသူလုံးလုံးငါကိုဝင်နေပြဒနာတရားတော့ကိုဝင်မရဘူးဆိုပြီးတော့အဲ့ဒါမယင်ငယ်ကတခါဆုတောင်းလိုက်တဲ့သီဃာနီးမှာသူကဖြစ်လျာဘဝတိုင်းဘဝတိုင်းဒီတက္ကမကိုဒီမယင်ကြီးကိုပြန်နိုင်ရတဲ့သူဖြစ်ပြရစေဆိုပြီးတော့ကျိန်စာတိုက်ပြီးဆုတောင်းဆုတောင်းမိုင်းအဲ့ဒါဖြစ်လျာဘဝတိုင်းဘဝတိုင်းမှာသူကိုပြန်ပြီးတော့နိုင်ပြရစေကလည်းစားပြန်ချေပြစေအတုံးအလဲပြန်ပြီးတော့တုံ့ပြန်ပြစေသူခံစားသလိုခံစားပြရစေဆိုပြီးတော့ဆုတောင်းပြီးသေတော့တဲ့အဲ့ဒီစိတ်ကလေးနဲ့သေတော့တဲ့မယင်ငယ်ကအဲ့ဒီအိမ်မှာပဲကြောင်သွားဖြစ်တယ်။ဘာသာဖြစ်တာလဲ။ကြောင်သွားဖြစ်တာ။ကြောင်မှဖြစ်တာနော်။အေးမယင်ကြီးကလည်းပဲအဲ့ဒီစိတ်ကလေးနဲ့ဥပဒဏ်ကြောင့်ဥပယသူ့ဆွေးနဲ့သူသွားတဲ့အခါဖြစ်သေတော့တဲ့အခါကျတော့လေအဲ့ဒီအိမ်မှာချက်မာကြီးသွားဖြစ်တယ်။အဲ့ဒီတိမ်နေမှာ။မယင်ငယ်ကကြောင်မှဖြစ်တယ်မယင်ကြီးကချက်မာဖြစ်တယ်။အဲ့တော့ဘာဖြစ်လဲဆိုတော့မယေကြီးကချက်မချက်ဥတွေဥကြောင်မကခိုးစားအကျိန်ပေါင်းပြောင်းများဆိုတော့၃ကျိန်၃ကံလို့အဲ့လိုခိုးစားတဲ့အခါကျတော့တခါချက်မကမကျင်နဲ့ပြန်ချက်မကမကျင်တဲ့အခါကျတော့ဒီကံนี่စွတောင်းတယ်ဖြစ်လျာဘဝတိုင်းဘဝတိုင်းဒီကြောင်မကိုအနိုင်ရပါစေအခြေခံကတော့အဲ့ဒီမစ္စရိယကိုအခြေခံပြီးတော့ဖြစ်ခဲ့တဲ့စွတောင်းအဲ့ဒါနဲ့အဲ့ဒီကျမသေးသွားတဲ့အခါကျတော့ဘာဖြစ်လဲဆိုတော့စိတ်စ်မှအဖြစ်ပြန်မွေးသွားတယ်။ကြားဖြစ်သွားတယ်။ကြားမှအဖြစ်ပြန်မွေးသွားတဲ့တဲ့ပြိတ္တရေအဲ့ဒီဥတွေကိုဖန်ဆားတဲ့ကြောင်မှကျတော့တခါသေးတဲ့အခါကျတော့ဘာအဖြစ်ပြန်မွေးသွားလဲဆိုတော့သမင်မှအဖြစ်ပြန်မွေးတယ်။ဘသူကသမင်မယေကြီးကသမင်လားမယေငယ်ကသမင်လား။မယင်ငယ်ကတမင်အဖြစ်မွေးဖွားတယ်မယင်ကြီးကစက်သိမ်းမအဖြစ်မွေးဖွားတဲ့အခါကျတမင်မကိုဝင်ရကလေးမွေးပြီဆိုရင်အဲ့ဒါစက်သိမ်းမကခိုးခိုးစားတာ၃ချိန်၃ခါဒါကြောင့်ဗမာစကားပေါ်လာတာတမင်မွေးရင်ကြားဆိုင်ကြားဆိုင်ဟာတိတ်တော်တာပဲတမင်မွေးရင်ကြားဆိုင်ရင်လည်းတမင်မွေးရင်ကြားဆိုင်ရင်ဆိုတော့ဗမာစကားပုံကအဲ့ဒီကလာတမင်ကမွေးလိုက်ကြားကစားလိုက်တမင်ကမွေးလိုက်ကြားကစားလိုက်နဲ့နောက်ဆုံးတော့ပြည့်တဲ့အဲ့ဒီသမင်မှမခံနိုင်တော့ပြန်ပြီးဆွတ်တောင်းတယ်။ဖြစ်လျာဘဝတိုင်းဘဝတိုင်းမှာအဲ့ဒီစိတ်မကိုအနိုင်မရစေဆိုပြီးတော့ဆွတ်တောင်းတဲ့အခါကျတော့နောက်ဆုံးဘဝဘုရင်တို့ဂေါရမမြတ်စွာဘုရားရှင်လက်ထဲရောက်တဲ့အခါကျတော့အဲ့ဒီသမင်မကဘလူမအဖြစ်မွေးဖွားလာတဲ့ကာလယခိနီဘယ်သူတဲ့တော့ကာလယခိနီကာလယခိနီဆိုတော့ဘလူမအဖြစ်ပြန်မွေးလာပြီးတော့အဲ့ဒီတဲ့တင်မကလူဘဝအဖြစ်လူတာဝတိမြို့မှာရှိတဲ့တထေသမီးရဲ့တထေတဝရဲ့သမီးအဖြစ်မွေးဖွားတာအဲ့လိုမွေးဖွားတဲ့အခါကျအတိတ်ကဆူတောင်းဆူတောင်းနေတဲ့ကလေးလေးမွေးတဲ့အခါဘလူမကဖန်ဆာသုံးချိန်မြောက်တဲ့အခါကျမခံနိုင်တော့အဲ့ဒီကလေးအဲ့တကမကတထေသမီးကအဲ့ကလေးလေးပိုက်ပြီးတော့မြတ်စွာဘုရားရှင်ကိုပြေးတော့တာဘုရားရှင်ရှိရာရက်ကိုပြီတော့ဘုရားရှင်ခြေရင်မှာကလေးလေးကိုချပြီးတော့တပိတော့ငယ်တော်မူပါဘုရားငယ်တော်မူပါဗျာဘလူမကတပိတော့သားကိုစားဖို့လိုက်နေပါပြီဘုရားဆိုတော့ကြောင်းပေါဝါရောက်တဲ့အခါကျကြောင်းဆောင်နဲ့တည်းဘလူမဝန်းကုန်မပြီးတော့ဟိုကဝင်းလို့မရဘလူကအဲ့ဒါနဲ့မြတ်စွာဘုရားရှင်ကတရားဟောဖို့ဆိုတိပြီဆိုတော့ကဲကြောင်းဆောင်နဲ့တည်းဝင်းဝင်းပေးလိုက်ပါဆိုတော့သူတို့နှစ်ယောက်ဒီမှာထိုင်လူဘဝနဲ့ဘလူမှာမြတ်စွာဘုရားရှင်ရှင်းမှထိုင်ပြီးရဲ့အခါကျဖခင်ကမိန့်တော်မူတာအတုံးအလဲနာဟိဝေရဏဝေရာနိသမ္မန္တိတာကုဒာဇနံအဝေရဏသဝေရာနိဧသဓမ္မောတဏ္ဏတရောဣဒာဤလောက၌ဝေရဏယံကိုယံခြင်းတုံ့ပြန်ခြင်းဖြင့်ဝေရာနိယံတို့သည်ကုဒာဇနံဘေဒုက္ခမနသမ္မန္တိမငြိမ်းနိုင်မှုရယံကိုယံခြင်းတုံ့နှင်းခြင်းဖြင့်ယံမအိနိုင်မှုရယ်
အဝိရဏသာယံကိုယဉ်ခြင်းမတုံနှင်းခြင်းဖြင့်သာလျှင်ဝေရဏီယံတို့သည်တမ္မန္တိညင်အေနိုင်ကုန်၏ရေပရိသတ်၏ယံကိုယဉ်ခြင်းတုံ့ပြန်နေရင်ဆုံးပါမလားဆုံးပါဘူးဗျာယံကိုယဉ်ခြင်းမတုံနှင်းမှသာလျှင်အဆုံးတတ်တာဆိုတော့ဘသူကအရင်ရှာချောကိုကအရင်စပြီးတော့လျှော့လိုက်တော့ငါဘောဒီလုံးလုံးရကောင်းလားဆိုပြီးအဲ့ဒီအတွင်းနဲ့တယောက်နဲ့တယောက်ပြန်ပြီးတော့ဆူတောင်းနေမားခဲ့အဲ့ဒါဆူတောင်းမားတာပဲကျိစာတိုက်တဲ့ဆူတောင်းမှာတန်တရားလဲတာပဲပါတိုက်တဲ့ဆူတောင်းလေတယောက်နဲ့တယောက်အညိုးအတေးတွေရှိနေလောကကြီးမငြိမ်းချမ်းဘူးဆိုတော့ဘုန်းကြီးတို့ကိုရီးယားမှာနေတော့အဲ့လိုပဲအခုလည်းကိုရီးယားမှာရှိတဲ့အကြောင်းကိုခဏခဏတော့ကိုရီးယားတွေတရားဟောပြရဟောပြတဲ့အခါကျတော့လေကိုရီးယားတွေနဲ့တွေ့တဲ့အခါကိုရီးယားဒီလိုသမီးတို့ရွယ်သားတို့ရွယ်ကလေးလေးတွေကဘုန်းကြီးတွေ့လို့ရှိရင်တို့အမြင်နဲ့ပြောတယ်တောင်ကိုရီးယားနဲ့မြောက်ကိုရီးယားတွေအဲ့လိုအညိုးအတေးတွေနဲ့အပြိုင်ဆိုင်နေအခုထိမတည့်ကြဘူးတောင်ကိုရီးယားကဒီမိုကရေစီနိုင်ငံဆိုတော့တိုးတက်သွားတယ်။မြောက်ကိုရီးယားကွန်မြူနီဟိုဘက်ကနျူကလ িয়ার ဓာတ်ပေါင်းပုံတွေလုပ်ပြီးတော့အနုမြူနဲ့ပြည့်ပြည့်ပြီးချင်းချင်းချောက်ချင်းချောက်ပြီးစားတယ်။ဒီဘက်က1949 50 51ဆိုတောင်မြောက်စစ်ပွဲဖြစ်တော့ဒီဘက်ကအမေရိကန်ရဲ့အကူအညီနဲ့တောင်ကိုရီးယားကကြီးပွားပဲဒီမိုကရေစီနိုင်ငံဖြစ်ပြီးတော့သမီးတို့အခုတောင်ကိုရီးယားကိုတွေ့ပြီးတော့လိုက်လုပ်တယ်အတူတွေကအဲ့ဒါဇာကျောရှင်ဇာကားတွေကြီးကြီးပြီးတော့ပမာပြရကလေးမတွေလိုက်တူပြီးတော့လေတို့တက်တယ်ဆိုပြီးတော့လိုက်ပြီးအတူယူနေတဲ့တောင်ကိုရီးယားကအခုတော့ကြီးပွားနေတယ်။ဒါပေမဲ့တောင်ကိုရီးယားရဲ့ကလေးတွေရဲ့စိတ်ထဲမှာခုနကအညိုအတေးအတုံးနဲ့နေရှိတယ်။ဘုန်းကြီးနဲ့တွေ့တဲ့အခါကျကလေးတယောက်ကဘာပြောဘူးလဲဆိုဆနင်းဂျွန်ဘူခန်ရိုအီကီကိုရှိပေါ်တယ်။အော်တိုကက်ထာမယ်ဤကစ်အစ်စတာယိုတောင်ကိုရီးယားလို့ပြောတာ။အဲဒါနားမလဲဘူး။နားမလဲဘူးသာပြန်မေးပါဦး။ဘာသာပြန်မေးပါဦး။အဲဆနင်းနဲ့ဂျွန်ဘူခန်ရိုအီကီကိုရှိပေါ်ရအော်တိုကက်ထာမယ်ဤကစ်အစ်စကာယိုဆနင်းစားအရှင်ဘုရားဖုံးဖုံးဘုရားဂျွန်တပည့်တော်လေဘူခန်ရိုအီကီကိုရှိပေါ်ဘူခန်ဆိုတာမြောက်ကိုရီးယားကိုပြောတာတောင်ကိုရီးယားကနမ်ခန်ခေါ်တာနမ်ခန်ဒါပေမဲ့ဒေဟမ်မင်ကူဆိုဒီဘက်ကပြောတယ်တပည့်တော်မြောက်ကိုရီးယားကိုအနိုင်ရကျင်တဲ့ဘုရားတဲ့အော်တိုကက်ထာမယ်ဤကစ်အစ်စကာယိုဘလို့လို့ရင်တပည့်တော်အနိုင်ရမလဲဘုရားကလေးကမေးတာပြိတဲ့သူတို့ကတောင်နဲ့မြောက်တိုက်ပွဲတွေပြီးတော့အညိုးတိတွေဖြစ်လာအညိုးတိတွေပြီးတော့ကလေးတွေကတမိုင်းကြောင်းမှာတင်ရစာတင်ကြောင်းမှာတင်ရလို့ရှိရင်အဲ့ဒါဘသူတွေမှားလို့ဘသူတွေမှန်လို့ဆိုပြီးတော့တမိုင်းကြောင်းပထဝီအနေဓာတ်ရော history ရောတင်ရတဲ့အခါကျတောင်ကိုရီးယားကလေးကမြောက်ကိုရီးယားကိုမုန်းနေတယ်တမိုင်းကြောင်းအညိုးတွေရှိတယ်ပြိတဲ့မရှိဘူးလားရှိပါတယ်ဘောရင်းလူနိုင်ငံလည်းအခုအယုဒ္ဓယာကြီးယုဒ္ဓယာကိုဥအောင်စီကဝင်းရင်လုံးနဲ့တက်တင်တာလေဥအောင်စီကဝင်းရင်လုံးနဲ့တက်တင်တာယုဒ္ဓယာကအစာမကြေဘူးပြအခဲမကြေဘူးအကဲမကြီးတော့မလုပ်လဲဆိုတော့အဲဒီအယုဒ္ဓယာမြို့ကြီးပြပြအပြည့်နိုင်ငံသားတွေလာလို့ရှိရင်ဖာမတွေလုတော့တာဖာမတွေယုဒ္ဓယာကဗမာကိုဘာမာကိုလေအင်္ဂလိပ်လို BURMA ဗမာကိုဖာမဘာမာနဲ့ခေါ်ရင်ခေါ်နေဖာမဖြစ်သွားတယ်အဲ့ဒါဖာမတွေလုတော့တာဖာမတွေလုတော့တာဆိုအဲ့ဒါကြီးပြပြပြီးတော့အကဲမကြီးလေယုဒ္ဓယာဗမာကိုသိမ့်မုန်းတာဥအောင်စီကဝင်းရင်တော့နဲ့တက်သိမ့်တာဘုန်းကြီးကြီးကလည်းဗမာဘုန်းကြီးကိုယုဒ္ဓယာဘုန်းကြီးကသိမ့်မကြီးဘူးအဲ့တော့တောင်ကိုရီးယားကလေးကလည်းမြောက်ကိုရီးယားကလေးကိုမကြည့်တဲ့အခါရအဲ့ဒါပြောတာအရှင်မြတ်တပည့်တော်ဆုံးတဲ့ဂျောင်းတဲ့ဘူခန်ရိုအီကီကိုရှိပေါ်မြောက်ကိုရီးယားကိုနိုင်ငံနိုင်ငံတယ်ဗျာတဲ့အော်တိုကက်ခံမဲ့အီကီစီအစ်စစ်ခါရဘယ်လိုလုပ်ရင်တပည့်တော်အနိုင်ရမလဲဗျာတဲ့ပရိသတ်ရအနိုင်အရှုံးနဲ့ပတ်သက်ပြီးတော့ကလေးတွေအနိုင်အရှုံးနဲ့ပတ်သက်ပြီးတော့ခုနကနိုင်နာနဲ့ရှုံးတာလေးတစ်ချက်မေးကြည့်ရင်တပည့်တော်နိုင်နာနဲ့ရှုံးတာဘယ်ဟာပိုကောင်းနိုင်နာကောင်းလားရှုံးတာကောင်းနိုင်နာကောင်းတော့လေဆုံးတာကောင်းပါနိုင်နာကောင်းပါတခိုင်းအမျိုးမျိုးပဲနော်ဘာသာတစ်ခုပဲရေးချင်အနိုင်နဲ့အရှုံးဘာလို့ကျင်းလဲနိုင်ရင်လားရှုံးရင်လားနိုင်ရင်ပါလားနိုင်ရင်ပါလေဗို့နိုင်နာကောင်းတာဗို့အဲ့ဒါသူ့ကိုပြောလဲမင်းကဝဲအီကီကိုရှိဖို့ညီကဝဲအီကီကိုရှိဖို့မင်းကဘာလို့နိုင်ကျင်တာလဲကွာတဲ့တောင်းမြတ်ကိုရီးယားကိုဘုန်းကြီးရမယ်ခဏအီကီကိုရှိဖို့ပုံနည်းရေပါမောဗျာတပည့်တော်နိုင်ကျင်တာတစ်ခုပဲဗျာဏီကဤကိကုနာသောမောကဒွေစိစ္စကမင်းနိုင်တော့မင်းပါဖြစ်မယ်ထင်လဲနောတုဟိဟုခါစိစ္စကမင်းပြောမယ်လို့ထင်လားကိုယောဟာစိစ္စကမင်းငြိမ်းချမ်းသွားမယ်လို့ထင်လားဘုရားမေတော့ခြားမုရဂဆိုရစနေမသိဘူးဗျာအဲ့ဒါဘုချွင်းနိမြက်ကားချင်းမန်တာတော်မြောင်းမြတ်စွာဘုရားရှင်ရဲ့အလိုတော်ရမြတ်စွာဘုရားရှင်အဆုံးအမရောဂါရာလေးတစ်ခုရှိတယ်ကွာလို့မင်းအဲ့ဒါလေးပြောပြမယ်ခွန်ကြီးကဂါရာလေးတစ်ပုဒ်ရုပ်
ဇယံဝေရံပတဝတ္တိဒုက္ခံသေတိပရာစီတောဥပါဒံတောဒုက္ခံသေတိဟိတဝါဇရာပရာဇယံဇယံအနံယတောသူတိဝေရံယံကိုပတဝတ္တိတို့ဘွားစေ၏အနံယတဲ့ပုဂ္ဂိုလ်ကယံများတဲ့ပရိသတ်အနံယယင်ပရာစီတောဒုက္ခံသေတိပရာစီတောရှုံးနေတဲ့သူတွေကတော့ဒုက္ခဆင်းရဲစွာသေတိနေရတတ်ပါပဲရှုံးနေသူကြတော့ဆင်းရဲတဲ့ရှုံးသွားရင်ဆင်းရဲပါပဲစရပရာဇယံဘသူကမှလည်းအနိုင်မယူဘသူကမှလည်းအရှုံးမပေးတဲ့အနိုင်အရှုံးကိုဟိတဝါဆွန်ထားတဲ့သူတွေကတော့ဥပါတန်တော်ဒေါသအာဃာတဆိုတဲ့ကိလေသာအမရှိတဲ့အတွက်ကြောင့်ဒုက္ခသေတိချမ်းသာစွာနေရတဲ့အနိုင်အရှုံးမရှိတဲ့သူကဒေါသလည်းမရှိအာဃာတလည်းမရှိတဲ့အတွက်ကြောင့်ချမ်းသာတဲ့ဘုရားစကားဘုရားကမိန့်တာဝေရံပတဝတိဇယံအနံယသောသူတိဝေရံယံကိုပတဝတိတို့ဘွားစေ၏အနံယတဲ့ပုဂ္ဂိုလ်ကယံများတဲ့ပရိသတ်ရဲ့အနံယဟင်မယုံရင်ဒီဘက်ရက်ွက်နဲ့ဟိုဘက်ရက်ွက်ယံဖြစ်ကြည့်ဟိုဘက်ရက်ွက်ကရှုံးသွားတယ်ဒါကျင့်တတ်မယ်ထင်လားကျင့်တတ်ပါဘုရားလူစုပြီးတော့ပြန်ရိုက်မှာဝေရံပတဝတိယံကိုတို့ဘွားစေတဲ့အနံယဟင်ရံများတယ်အနံရတော့ရံများပါလေဗျာပရာဇိတောဒုက္ခံသေတိပရာဇိတောရှုံးနေသွားပြန်ရင်လည်းပဲဒုက္ခဆင်းရဲစွာသေတိနေရတယ်ရှုံးတဲ့သူကဆင်းရဲတာပဲစစ်ရှုံးရင်ဆင်းရဲသွားတာပဲဟုတ်လားအဲ့တော့ရှုံးတာလည်းမကောင်းဘူးတဲ့ဇရပရာဇယံအနံရှုံးကိုဟိတ်တဝါဆွန်တဲ့သူတွေကတော့ဒုက္ခံသေတိချမ်းသာစွာနေရတယ်ဆိုတော့ပရိသတ်ရဲ့အနံနဲ့အရှုံးမကောင်းတယ်လို့ပြေပြောင်းသွားပြီတရားဝရလှုပ်ကြီးရဲ့ဤဝချက်ကမသိလို့အမကိုစုပ်ကိုင်မိတယ်သိရင်အမှန်ကိုဆက်လျှောက်တယ်အဲ့ဒါကြောင့်တရားအသည့်တလုံးရတယ်အမှန်ရောက်တော့မောဟမသိမှုအဝိဇ္ဇာကအမှန်တရားကိုဖုံးသွားတယ်တရားနာလိုက်တော့အသည့်တလုံးဒါကြောင့်မလို့တရားဝရလှုပ်ရတာဘုန်းကြီးတို့ကျင့်တတ်တယ်အခုညီငယ်လေးတွေညီမလေးတွေဒီမှာလာပြီးတော့တရားနာနေတာတွေ့တော့ဝမ်းလဲဝမ်းသာတဲ့တိုင်ပဲသိမလာဘူးလို့ထင်တယ်အရဲဆိုင်မှာရောက်နေတဲ့ညီငယ်လေးတွေများနေကြတယ်တဲ့နိုင်ကလပ်တွေရောက်နေတဲ့ညီမငယ်လေးတွေများနေကြတယ်ကိုရီးယားဖက်ရှင်ဆိုပြီးတော့ညီတို့တွေမင်းတို့အရဲတောင်မှခင်မိတယ်ဆိုတဲ့အတွေ့တွေနဲ့အရဲတွေသိမတော့ကြပါနဲ့အရဲဆိုတာတောက်ပါများတော့အစတော့ကိုကသူ့ကိုတောက်တာနဲ့နောက်တော့သူကကိုကိုပြန်တောက်တောက်လာတဲ့အခါကျတော့အသေးလေးကျွမ်းပြီးတော့အသက်30 35အရဲသမားလေးနေသေးကုန်တယ်မသေးဘူးလားပြည်သူဒီရက်ကမှတော့မရှိဘူးနော်ရှိလားရှိမှာပါနော်နေရာတိုင်းမှာရှိနေပါသည်အရဲတောက်လို့ပြည်သူအရဲတောက်မှခင်းပြီလေဆိုတော့အတွေ့အကြုံနဲ့သူတို့အရဲတောက်တဲ့အခါအသက်လေးကျွမ်းပြီးတော့သေကုန်တာသူတို့ပြောတယ်လို့တပည့်တော်တို့ကမအိုးစင်းမိဝဲတာပါဆိုပြီးတော့မအိုးခင်သေးသေးကုန်ကြတာဟုတ်လားအရက်ကအစတော့သူ့ကိုတောက်တယ်နောက်တော့သူကကိုကိုပြန်အသေးလေးကျွမ်းပြီးတော့သေကုန်တာသူတို့သေးတာကအရင်မကြည့်ဘူးဘုန်းကြီးတွေအလုံးပြတ်တယ်တရက်နှကုံတင်းဖို့လာပြရတာမကြွချင်းတော့မဟုတ်ပါဘူးတဲ့ဒုရရဲ့ဘဝဆိုတာလေမိုစားရဲစားဘဝအတုဘဆိုလဲကြွရတာပဲကုသိုလ်ရေးဆိုလဲကြွရတာပဲသူဘဆိုလဲကြွရတာပဲမိုစားရဲစားဘဝဆိုတော့ဘုန်းကြီးတွေမှအစစ်ဒါတော့မင်းတို့ကပြောသေးတယ်သိပ်မရှာနဲ့ကွာဘုန်းကြီးတွေစားသွားလိမ့်မယ်တဲ့သိပ်မရှာနဲ့တဲ့ဘုန်းကြီးစားသွားမယ်တဲ့ဘုန်းကြီးကပင့်3000တော့ရတာပါကွာလို့မင်းတို့နောက်ကမရငယ်တွေမရကြီးတွေစားမှာလို့ဒါတော့ချက်မပြောပါနဲ့ပရိသတ်ရဲ့ကြွားလဲမကြွားခြင်းမဟုတ်တရဏဂုံလဲလိုင်းမတင်ပေးခြင်းမဟုတ်မချစ်လို့မဟုတ်ပါဘူးနှစ်မျိုးလို့မတင်ပေးခြင်းသာ30ကျော်35ကိုဘဝလဲကြိုးစားရမယ်မိသားစုဘဝအတွက်လဲကြိုးစားရမယ်ဒီနိုင်ငံဒီအမျိုးဘာသာသာသနာအတွက်ကြိုးစားမယ်အချိန်မှာအရက်တောက်မှခင်မိတဲ့ဆိုတဲ့အတွက်အရက်တွေတောက်ပြီးတော့အသေးတွေကျွမ်းနေတဲ့ဘဝနဲ့ဆိုင်ဘုန်းကြီးတို့မပင့်ရင်နေပါမင်းတို့မတည်ပြစေနဲ့မတည်ကြစေနဲ့ပဲဆုတောင်းနေဟုတ်ရဲ့လားမသိခြင်းဘူးပြိတ္တမသိစေခြင်းဘူးအယတမတွေပေါ်နေတာကိုတို့ရင်မလိုကြဘူးမလိုလားဘူးနှစ်မျိုးလုံးလုံးပါနော်နှစ်မျိုးလုံးလုံးအယတမတွေပေါ်နေတဲ့ဘဝကိုဘုန်းကြီးတို့မလိုလားပါဘူးတဲ့တိုင်းပြည်နဲ့လူမျိုးအတွက်ကြိုးစားစေခြင်းနဲ့အယတမခင်မိတာတွေရှော့ချပြီးအယမတော့လည်းပဲပညာတတ်အောင်ကြိုးစားလို့ရှိရင်ပညာနဲ့ဘဝကိုတည်ဆောက်လို့ရှိရင်အဲ့ဒီကလေးတွေရဲ့ဘဝတို့တစ်ခါကမင်းတို့ဘာလို့အယတောက်တာလဲဆိုတော့ဖြည့်စေရရှာ
အားရှာတော့ဖြည့်စေရကလေစိတ်ကလေးမှာအရက်ဘာလို့တောက်တာလဲဆိုဟိုကသောတရိယာတဲ့စိတ်ညင်လို့အရက်ကိုတောက်တယ်ဟဲ့ကြည့်လားအတန်လေးရလေစိတ်ညင်လို့အရက်ကိုတောက်တယ်အရက်တောက်တော့သိစိတ်ညစ်တယ်အကြောင်းရှာတော့ကောင်းပါကြာကြာလဲတခုပဲတည်တယ်လောကကြီးမှာလေပတ်စံမရှိရင်လည်းနာအမတန်ငယ်ဆိုတချင်းမှာပဲချင်းနဲ့တော့မသိရအောင်ရတယ်။အဲ့တိုင်းဖြစ်နေတာပြိတ္တရဲ့စိတ်ညစ်လို့အရက်ကိုလိုက်တော့တယ်အရက်တော့တော့ပြန်ပြီးတော့စိတ်ညစ်ပြီးတော့ခေါင်းတွေပဲခြားခြားလေးလူစိတ်တွေပြတ်ပေါ်လာ။အရက်သမားလေးတဲ့အရက်တော့ရင်ပြင်းမဲ့တင်ပြီးတော့အရက်တော့တာဘယ်ပြင်းမလဲသူတို့တော့တဲ့အရက်တွေကအစိုးရမင်းများရဲ့ကျေးဇူးပဲဟောတော့ကအစိုးရတယ်နော်။အခုအစိုးရအပြစ်ပဲပြောဘူးခွန်ကြီးတို့။ဘုန်းတော်ကအစိုးရကအရက်ကိုအလွယ်တကူဝယ်လို့ရအောင်အရက်ဖြူဆိုင်နေမှာလဲတကူဝေကြ50ဆိုရင်တစ်ခွက်ရတယ်တရားဆိုရင်နှစ်ခွက်ရတယ်ဒါပေမဲ့အရက်တော့နေအစိုးရကမတင်ပေးဘူးအရက်ရောင်းရင်ပြီးရောဆိုတော့အရက်ချက်တဲ့အရက်စီတွေရောင်းလာအဲ့ဒီအရက်ထဲမှာထည့်ချက်ထားတယ်ကခံမဲ့ကြရလိပါတယ်ဓမ္မဩဇာတွေပါတယ်ရောဘော့စိတ်နေပါတယ်အစိတ်တွေမပြေသေးဘူးအဲ့ဒီအရက်ကိုတောင်းမဲ့ဆိုရင်မင်းတို့အရက်တောင်းနေတင်မိမယ်မှတ်ထားကွာအရက်တစ်ခွက်ရေသုံးခွက်ရောရတယ်ဘယ်နှစ်ခွက်ရောရလဲသုံးမိသုံးခွက်ရောပြီးရင်ချက်ချင်းမတော့ရဘူးတဲ့အနည်းဆုံး24နာရီထားရတယ်ကဲထားလားမထားဘူးလားထားပါဘူးပဲထားမယ်မထားရတာအစိတ်ကြီးပဲရက်တစ်ခွက်ရေသုံးခွက်ရောပြီးတော့အဲ့ဒါကို24နာရီလောက်ထိန်းထားသိမ်းထားပြီးတော့မှအဲ့ဒီ chemical ဆိုအစိတ်ကြီးပြဲသွားရင်ငူးငွေ့ငွေ့ alcohol 1% 2% လောက်ပဲဖြစ်ပြီးတော့အဲ့ဒါအရက်ကလေးအရင်ကြီးပြဲသွားတော့တောင်းတောင်းအစိတ်မတင်တော့အခုတော့တခါကအရက်ကိုရေတောင်မရောပဲတောက်တယ်လေပြီးလို့ရှိရင်24နာရီထားတာလေမထားဘူးတခါကြီးတော့မလုပ်တော့ဘူးမလားမလုပ်တော့ပါဘူးနော်အဲ့လိုလုံရင်းလုံရင်းနဲ့အဲ့ဒါတပြေးပြေးတွေ့အဲ့ဒီအစိတ်ကြံမပြဲတဲ့အခါအသေးကြီးကျွမ်းပြီးတော့ဒီကလေးတွေကြာတဲ့အခါကျရုပ်ပစ္စည်းတွေဖြစ်ပြီးတော့မျက်နှာတွေဖော့ရောင်ပြီး30 30မှာသေးတာအများကြီးပဲအကြောင်းလို့အတုတွေလိုက်တယ်လမ်းနေလွဲနေတာပရိသတ်ရဲ့ရက်တော်မှာခင်မိတယ်ဆိုတော့အတွေ့တွေဖယ်လိုက်ပါပညာတတ်အောင်ကြိုးစားရင်ပညာနဲ့ခင်မိအောင်ကြိုးစားတချို့တတူတွေထိုးတဲ့ကောင်းလေးတွေရှိသေးတယ်သူတို့ကလေဩသေရင်ကိုတော့ဒါလေးပါတာပဲဆိုပြီးတော့တတူထိုးတဲ့ကောင်းတွေ reason ပေးတာအကြောင်းပြတာလေသိကြတယ်အဲ့ဒါလည်းမပါဘူးနော်တက်တူလေသေရင်မပါဘူးတဲ့ညီမငယ်တယောက်ပြောတယ်တက်တူထိုးတယ်ဗျာတဲ့သေလို့ရှိရင်အဲ့အလောင်းကအကြီးကတင်းလာတဲ့ခါတက်တူလေးကြွားလာကြိတ်ကောင်းတယ်ဗျာတဲ့ဟောသေမှတော့ဘာသိအောင်မှာလဲအဲ့ဒါလှချင်းတို့ထိုးလိုက်ကြတာထိုးတာအေးမအတင်းမတန်လို့ရှိရင်အဲ့ဒါအကြီးဗျာမှာယောဂါလေးရပြီးတော့ကိုယ့်ကိုသေအောင်ချန်တာလေတလွဲစပင်ကောင်းပြီးတော့မဟုတ်တဲ့အတုတွေလိုက်တာအဲ့ဒါကိုရီးယားဖက်ရှင်တွေလွှမ်းမိုးလာတာကိုရီးယားအချင်းတွေအရက်မိုက်ပေါ်လာဘုန်းကြီးတို့လည်းမျောတယ်နောက်တဲ့ညီမငယ်တွေအတုလိုက်လွဲနေတာရင်းလိုက်လွဲနေကြတာညီတို့အလက်ရောက်ပြီမိန်းကလေးတွေကဘာတွေတူယူလဲဆိုအဲ့ဒါကိုရီးယားဖက်ရှင်ဆိုပြီးတော့အဲ့ဒါလိုက်ပြီးလှုပ်ကြတာဇပင်ကြီးဆိုးတာနီးတယ်လို့လို့ကြောင်းတယ်လို့လို့ပြားတယ်လို့လို့ဝါတယ်လို့လို့ဖြူတယ်လို့လို့ကြားတယ်လို့လို့သူအမွေသူဆိုတာကိုလည်းတော့မဆိုင်ပါဘူးဇပင်ပြောတာနော်အဲ့ဒီပြဿနာကအဲ့ဒီအင်ကြီးတွေဟိုအန်မခိုက်တွေသူတို့တွေဝတ်ကုန်ပြီပခုံးတစ်ဖက်ပေါ်ပြီးတော့ဝတ်တဲ့အဝိကာတို့လွန်ခဲ့တဲ့2500လောက်တည်းကဘုန်းကြီးတွေဝတ်လာတဲ့အန္တကူတအတွင်းကံအန္တကိုက်ကိုဒီနေ့ကမတုကမှာလည်းဝတ်ကုန်ပြီအန္တကိုက်ကိုဝတ်ထားလေပခုံးတစ်ဖက်ပေါ်တဲ့ fashion ကဘုန်းကြီးနေစားဝတ်ထားတစ်ခါကကြည့်တယ်သူတို့ဘယ်ပခုံးပေါ်တာလားညာပခုံးပေါ်တာလားညာဘက်ပခုံးပေါ်တာကွတ်တီပဲတခါတခါကာလာလေးတောင်တူလိုက်သေးတယ်နီညိုရောင်လေးဝတ်တယ်ပါဘူးတွေ့တယ်တောင်ဓာတ်ပုံရိုက်ဖက် Facebook တင်အောင်မှာအဲ့ဒါမိုဘိုင်းခွင့်ပြုချက်မတောင်းမနဲ့ဝတ်တယ်ဆိုပြီးတော့လေလွတ်တော်တင်ရမှာအဲ့ဒါကိုရီးယားကားတွေကြည့်ပြီးတော့အဲ့ဒါလက်တလုံးလောက်ကျိုးလေးတွေနဲ့ကျိုးပြောက်ဆိုလားကျိုးကောက်ဆိုလားမသိအဝယ်စားတွေဝတ်လိုက်တာနောက်ကကြည့်ရင်ကြောကပြောင်းသမင်းခါဘယ်နောက်ကကျိုးသွားပြောက်နေတယ်မသိဘူးအဲ့လိုဝိတ္တကရေးမျိုးလက်တလုံးလောက်ကျိုးလေးလေးနဲ့မပေါ်တဘောမလုံးတလုံးလေးဝယ်လက်လေးလုံးလောက်စကတ်လေးတွေနဲ့ဘုန်းကြီးကြောင့်ကိုကော့လန်ကော့လန်လာတယ်အဲ့ဒါတွေဝယ်ဝယ်ပြီးတော့လေလာတာရေးမျိုးဖျားရှိရောက်တော့ဖျားရှိခိုးမယ်ဆိုတော့ဘလို့ရှိခိုးရမှမသိလက်ထရဧကလေးကိုဘေးကိုချပြီးတော့ဖျားကိုကြည့်တိုက်သေးတယ်ဘုန်းကြီးတိကျကြည့်တယ်ပြီးတဲ့အခါကျရှိခိုးကလည်းဘာလို့လဲရင်ပတ်လေးကိုအောက်ရသေးတယ်မလုံမမလုံနာရင်ခွဲနာကြမှာဆိုလို့အဲ့ဒါဘုရားရှိခိုးဘုန်းကြီးဘက်ကိုလှည့်တယ်။
ကိုကသူ့ကိုဘယ်လိုကြည်ရမလားအပေါ်ပဲကြည်ရမလားမျက်စိပဲမိထရမလားထဲပဲကြည်ရမလားဆိုတော့တပည့်တော်တို့ထီချင်းကြီး၅ပါးနဲ့ထီအောင်ရှိခိုးမယ်ဆိုရင်ညီတို့ထီချင်းကြီး၅ပါးနဲ့ရှိခိုးတော့နောက်ငါတို့အထီလိုက်မယ်မမြင်အရာကိလေသာသူဟာသူငိမ့်နေကိလေသာဆိုတာမမြင်ရင်ဘာမှမပြုမြင်ရင်ပြဿနာတက်မယ်အဲ့ဒါလက်လေးလုံးလုံးစက္ကလေးနဲ့ကြောင်းပေါ်လာတဲ့သုံးတက်ကြောင်းကြီးသူကရှိရကော့လန်ကော့လန်တက်နောက်ကကိုကကိုလေကကိုတက်ဖို့တော့အပေါ်မော့မကြည့်ရဘူးအဲ့ဒါနဲ့ဘေးရှောင်းလာအမြန်တက်ပါဒီခမင်းမရဲ့ဆိုပြီးတော့စိတ်ထဲကလည်းတက်မပြောပါဘူးအဲ့ဒါပြောရင်ဝဲဝဲပြီးအဲ့ဒါခွန်ကြီးเจ้าကမပေါ့တော့မလုံးတော့လို့နေဝဲဝဲပြီးကိုရီးယားဖက်ရှင်ဆိုပြီးလုံးလုံးလာတာအဲ့ဒါကအတုလိုက်လွှဲတာရေးလိုက်လွှဲတာအဲ့လိုမပေါ့တော့မလုံးတော့လုံးဝိတာကအရင်မကြည့်ဟိုကခုနကအရက်ကိုရေးမရောပဲတောက်တယ်အရက်သမားနဲ့တွေ့တဲ့အခါပြဿနာတက်မယ်ဟိုကလူစိတ်ပြောင်းနေတာနိအဲ့တော့အဲ့ဒါတွေလည်းပြဿနာတက်ပြီးတော့အရသမားနဲ့ဟိုမပေါ့တော့ဝက်လုံးဝက်တဲ့တမိနဲ့တွေ့တဲ့အခါကျအဖေကတမိကိုတမိမမသိတော့မဟာတရားတွေဖြစ်ကုန်နော်တင်းစားတွေကြာနေကြည့်လို့ရှင်အဖေအရင်ကတမိအရင်ကိုမဟုတ်တာတွေလောက်ကုန်အရက်လည်းတောက်တယ်ခုနမပေါ့တော့မလုံးတော့အဝိဇ္ဇာတွေဝက်တာတွေလည်းပါတယ်ဆိုတော့ကခကြီးကအရင်ဟိုဟာတွေအလိုက်လွဲကုန်တာရေးလိုက်လွဲကုန်တာဆိုအဲ့ဒါ fashion ဆိုပြီးလောက်တာအရင်မကြည့်ဘူးအမေကတမီးကိုတမီးရေဒီလိုမဝိနဲ့လို့ပြောရမယ်ကိစ္စတမီးစကအမေကယူဝိနဲ့ဆိုဘယ်လိုလုပ်လဲအဲ့လိုမျိုးတွေရှိတာဒါကြောင့်မလို့ရေးလိုက်လွဲတဲ့အတုတွေလွဲပြီးတော့ဘဝဒီဝဝထားအရင်မကြည့်ဘူးပြိဿရဲ့တိုင်းပြည်မှာအတုလိုက်လွဲလို့ရှိရင်တခြားတခြားယဉ်ကျေးမှုတွေလွှမ်းမိုးလာတဲ့အခါဒီနိုင်ငံကိုယ့်ယဉ်ကျေးမှုပျောက်သွားတယ်ဟိရိဩတ္တပကိုဖုံးမှုဆိုရင်အဝိစားကိုဝိရတာအဝိမဝိထားကသတိစံကြီးအဝိဝိလာမဟုတ်လားလူတွေကအဝိချွတ်လာရင်ဘယ်လိုဖြစ်လာလဲ။သူမပြောဘူးနော်။အဝိဝိမှာသင့်လျော်တဲ့လူများစီအဝိမွေ့ဘက်နဲ့အဝိကိုဖော်လာပြီးချွတ်လာပြီးဆိုလူနဲ့ဒိဋ္ဌိဆံဘာမှမကွာတော့ဘူးဆိုတော့ထက်ပြတ်ထား။နိုင်ငံသားတွေကမြန်မာပြည်ကိုလာကြည့်တယ်ဆိုတော့အဲ့ဒီ fashion တွေကြည့်ဖို့လာတာမဟုတ်ဘူး။မြန်မာရုပ်ရည်ယဉ်ကျေးမှုနဲ့ဘာသာတရားအသည့်တွေရှိဖို့လာတာ။ fashion တွေကြည့်ဖို့ဆိုဒီနိုင်ငံလာတယ်လို့ဟိုးသူတို့နိုင်ငံမှာအမေရိကဟိုတချို့ဥရောပတိုက်တွေမှာနုတ်ဘီဆိုတာလည်းရှိတယ်ဘာမှမဝဲပဲဝင်ရတဲ့ကန်းကြီးတွေရှိတယ်တဲ့အဲ့ဒါဒီကကလေးတွေဘုန်းကြီးပို့ပေးအောင်မယ်အဲ့ဒါမဝဲချင်မဝဲပဲနေချင်တဲ့ကလေးမလေးအဲ့ကိုယ်တော်သွားတော့အဲ့မှာလေပင်လေကန်းဆက်တာသွားအရှက်အကြောက်ကိုဝဲအရှက်အကြောက်ကိုဖုံးဖို့အဝဲစားတယ်ဝဲတာအဲ့ဒီအရှက်အကြောက်တွေမဖုံးပဲပေါ်နေပြီဆိုတော့ဒီလောကကြီးပြက်စီလာပြောချင်တာပြိတ္တရေအတုံးအလဲနဲ့ပတ်သက်ပြီးတောင်ကိုရီးယားနဲ့မြောက်ကိုရီးယားကိုပြောရင်းပြောနေမြောက်တောင်ကိုရီးယားရဲ့ fashion တွေတော်မဟုတ်ဘူးနဲ့လူငယ်တွေရေးလိုက်လွဲပြီးတော့အမလန်းကြောင်တောက်နေတာရောက်နေတာတွေဘုန်းကြီးတို့ကပြည့်ပြည့်ချင်းနဲ့စေတသာနာနဲ့ဒါလေးတွေမလုပ်ဖို့ထည့်ပြီးတော့ပြောတာပါပြောချင်တာကရန်ကိုရန်ချင်းတုံ့ပြန်ချင်းဖြင့်ရန်နေမငြိမ်းချမ်းမှုတဲ့အနိုင်ရတဲ့ပုဂ္ဂိုလ်ကရန်များတယ်တဲ့ရှုံးတဲ့သူကဆင်းရဲတယ်တဲ့အနိုင်ရှုံးကိုစွန့်ထားမှချမ်းသာတယ်ဆိုကြည့်လိုက်အနိုင်ရညာအနိုင်ရညာထို့သူအားထို့သူအားတို့ဘွားရန်ထို့ထို့ထို့ဘွားရန်ထို့ထို့ရှုံးနေသောသူရှုံးနေသောသူမြာထို့သူမြာထို့သူတို့မူစင်းရဲ့ပုံတို့မူစင်းရဲ့ပုံအရှုံးအနိုင်အရှုံးအနိုင်ဆွန့်လွန်နိုင်ဆွန့်လွန်နိုင်ဆုံးတိုင်းချမ်းသာပုံဆုံးတိုင်းချမ်းသာပုံအနိုင်ရညာအနိုင်ရညာထို့သူအားထို့သူအားတို့ဘွားရန်ထို့ထို့တို့ဘွားရန်ထို့ထို့ရှုံနေသောသူရှုံနေသောသူမြာထို့သူမြာထို့သူတို့မူစင်းရဲ့ပုံတို့မူစင်းရဲ့ပုံအရှုံးအနိုင်အရှုံးအနိုင်ဆုံးလွတ်နိုင်ဆုံးလွတ်နိုင်ဆုံးတိုင်းချမ်းသာပုံဆုံးတိုင်းချမ်းသာပုံဇေယံဝေရံပတဝတိဇေယံနယသောသူတိဝေရံယံကိုပတဝတိတို့ဘွားစေ၏ပရာဇိတောရှုံနေသောသူတိကဒုက္ခဆင်းရဲစွာသေတိနေရတတ်ပါပေ၏စရပရာဇယံ၌ရှုံကိုဟိတဝါစွန်ထားတဲ့သူတွေကတော့ဥပါတန်တော်ဒေါသအာဃာတဆိုတဲ့ကိလေသာအပူငြိမ့်တဲ့အတွက်ကြောင့်ဒုက္ခသေတိချမ်းသာစွာနေရတတ်ပါပေ၏ယေလို့ဘဂဝါမုံတော်၆ပါးသခင်ဖျားရှင်ကိုရောမြတ်ကြီးသည်အဝောစာကရုဏာရှိတာပညာအပြင်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်းလောကနဲ့အတုံးအလယ်ဟူသည်ယံကိုယံမြင်
don't be angry, Yan Nibero, Mamma Nibure, Yango, Yanji, Mado, Ninjimbe, Daniabin, Badu, Amalo, Lo, Amago, Tumashole, Koga Shoya, Mede, Ko Sholoshin, Ko Yore, Komashoye, Kotine, Kotine, Kopiata de Re, a short Ninsura, Brethae, Yagurava Daga, Koa in Sochan. Kunaga Yogare and Yudamina, Babilo, a dumb other in it, and the Ashira Restaurants, Tom Mavija, Pamavija, Pipia Zilu, Sudani, Piku Pit. Ale Lovido, Digu the young Babia Valu, Sudan Lucian, Pitere, a Quinta Lucian. Digu the Gamu, young Pilia, Bawara, Bawara, Mabalu, Pia, Balu, Idu, Sudan Lucian. So down there, then Eichi now daughter Nayos in Tanaga, Nabuama, a Jubira, Tayamu, so down mine, Tanya Shida, Tanaga, Tanya Shida, Baga, Tanya Shida, Eri Tanaz Red Damua, so down Mara, Tanya, Bino Drogomaga, so down Lucian, Luriga, Pibia de Lube, so down. They get Angel of Mapimani, down Yamas, ain't it? Payalam canna, yet they, Bino Zadorema, canna, so they yet they devashu. Payalama, yet they boane, paramedia, pidechima, canazur, a thing male, yet they devapi put. Think male of loudly male than me to egelu, male adrian too, canna look for it, canazura, me to e, a male de payan. Eri canna, yet they boama, payalam the rovania, paramedia, pidechia, the jammy and chopia, the way a pullara. Pullara had the jammy, ojila, do the young chop chop chop, pulla less, eri, yet they. Yadi kamuri dahlo dekai dunia u yau lamet tuwa ma tu suri biro ala jupi usin sen biro kana ha amed me me lai la gua tuwa tuwa biro pio la tuwa biro pia lama pia pio le heong ni tejami mo heong ni mo kobo tejami ye aji pia me la ne aji pia me la u amedu pio lu me ya bule aji pia me jadi me le lu mo kobo le berita ye. Atere ma, tila damari, binyari, loni loshi, eri togu, a punira vede, a ye de game mere suraga, magamu, agudogo, loni re, turegama, mera. A ye mera, a melu, matama, gure, magamu, agudurine, meni re, tugoma, a melu, tamarale. Ye nema tada, tila damari, binyasre, gudo diare, shini re, turia, mamebure, ero, naga, mamebure, pialam kana, idea, piro. Mem may Babylon to love good the common lonely alley, may pass suit it, Lujin loaded. Suit down jin, suit Lujin, suit women, suit down ma. Suit on Madame Jemu, the Gelo, my pimene, suit down Yamasuino, not Pippia Zelo, so Madame, my Pippia Zelo, suit down me. Ah, down my own body. Dune God and Dune, Dodan, Nino Baudi, Madano. Need they have my big thing come in, it did miss a duro where the jammy is so little down my thing up, be messing, this so little, not looking and I will be by. The day pass soon, they put. Do name God and Mali, Pilia, Bawara, and Bawara, and Mark, God has so there, and Miamatrabiazi in it. Pilia, Bawara, and Miamatrabiazi in it. Doria, Pibiazi, Lucy Donna, Payalam, Canaya diga, but Pibiazi, here is the dawn. Hola, Pilea Bawara, Bawara, Matune, Gordon, and Yamatra Biazine, Pamatra Yamare, and yes, Rapale, Brita. Tune, Jordan Zura Lao, Mekota Zure, Pali Zaga, Dora or Dota the Bo, Diamond, Dota the same hotel. Gorda Zure, and Yay the Boga, Brita, Chetty Lemma Telema, Sulu, Sureka, Lakalin, and Puchi, Mietete. Arago, call Arago. The yellow net butta video, the cool net butta video, ye name, Maji Manet, pinny the etcher, Asamaji, pinny the etcher, the bombajara etcher, and a call Arago. Now the love going in the name, a body look, you move yet dead, you look yosu yet dead, you look yet dead, so they a drinker, and a call out about what they do. Do Eddie and me and the lady, Susu, Susu, have your mouth on the gun and a woman as a pauper and a daughter. Yokora Zuragali, Dota Adiza Ugo. Pilia Moare Moare Mandune, go down Beroma, and Yamatrebia Zinede, Gana Sudan. Eddie Lu down to Yamazana, and Yamatrebia Subo down Jinne. Come up with the Yahoo Juza of Pila and Bazi, the Jamia B. Now does a Nuga Dune, Dota, Pilia Moare Moare Mapin,
ထံပူဆွေးတဲ့ဒေါသမဖြစ်ပြစေနဲ့တဲ့နောက်တစုကဒေါသမဖြစ်ပြစေနဲ့ပထမစုကကောဒမဖြစ်ပြစေနဲ့ဒုတိယစုကဒေါသမဖြစ်ပြစေနဲ့တတိယစုကဖြစ်လျာဘဝတိုင်းဘဝတိုင်းမှနေလောဘဝိသမလောဘမတရားလိုခြင်းနဲ့လောဘမဖြစ်ပြစေနဲ့ဖြစ်လျာဘဝတိုင်းမတရားလိုခြင်းနဲ့လောဘမဖြစ်ပြစေနဲ့ဖြစ်ပြစေလို့ဆုမတောင်းမဖြစ်ပြစေနဲ့ပဲဆုတောင်းတယ်။ကောဓာနဲ့ဒေါသကပရိသေအဓိပ္ပာယ်သွားခြင်းအတူတူပါပဲ။ကောဓာဆိုတဲ့အမျက်ဒေါသတွေအမျက်တွေရှိတယ်ဒေါသဆိုတဲ့မကျင်နှက်ချက်တွေရှိတယ်အလိုမကြတာမကျင်နှက်တာစိတ်ဆိုးစိတ်တို့ဖြစ်တာမကျင်မနှက်ဖြစ်တာဒီအလုံးဒေါသရဲ့သဘောတွေပဲတဲ့။အဲဒီဒေါသတွေကိုယ်တဏ္ဏမှာရှိနေရင်ဒေါသရဲ့သဘောကဘယ်သူ့ကိုအရင်ပူလဲဆိုရင်ကိုယ်ကိုအရင်ပူတာဖြစ်တဲ့သူကိုအရင်ပူတာပဲ။ဒါကြောင့်အဲ့ဒေါသတွေရှော့ချဘူး။ဒေါသကိုရှော့ချဖို့တော့သူကစန့်ကျင်ဘက်ကမေတ္တာပဲ။ဘာပဲရှိနေ။မေတ္တာပါဗျာ။ဒေါသရဲ့စန့်ကျင်ဘက်ကမေတ္တာပရိသတ်။ဒေါသများများထွက်တဲ့သူကဖြစ်ရင်ပူတာဖြစ်တဲ့အဲ့ဒေါသရဲ့စန့်ကျင်ဘက်ကမေတ္တာပဲဆိုတော့ရည်များရည်နိုင်မိများမိနိုင်။ဒေါသများရင်မိများတာပဲ။မိများရင်ရည်မနိုင်တော့ဘူး။ဒါတော့အဲ့ဒီဒေါသကိုအေးချင်လို့ရှိရင်လည်းရေများများနဲ့ဖြန်းရမေတ္တာများများပွားဘဝမှာအဲ့ဒီကိုဘဆပြီးတော့မေတ္တာပွားလို့ရှိရင်မေတ္တာရဲ့အေးတက်ဒီကိုတဏ္ဍမကိန်းလာပြီဆိုရင်အလိုလိုဒေါသကရော့ဒေါသအားကြီးတဲ့သူရဲ့တဏ္ဍမမေတ္တာမရှိရေနေသွားတာပေါ့အဲ့တော့ကိုယ့်ကိုပြန်စင်ငါခဏခဏစိတ်ဆိုးနေသလားခဏခဏအလိုမကျဖြစ်နေသလားခဏခဏမကျေမနပ်ဖြစ်နေသလားသိကြပြီအဲ့ဒါဆိုရင်ငါတဏ္ဍာမှာဒေါသတွေများနေလားမေတ္တာများများပွားမေတ္တာပွားတယ်ဆိုတာကအေးတက်မေတ္တာဆိုတာသူ့အတွက်အကျိုးလိုလားသူ့အကျိုးလိုလားပါစေကိုကသူ့အတွက်မေတ္တာပွားရင်ပွားရင်ကိုယ်တဏ္ဍာမှာအေးတက်တွေရရလာအေးတက်တွေရလာတဲ့မေတ္တာအကောင်းရင်ဒေါသကအလိုလိုရော့သွားပြီးတော့ကိုယ်တဏ္ဍာမှာအငြိမ့်တက်တွေရတော့ဒေါသတွေလျှော့ချပြီးသားဒေါသကအေးငြိမ့်တဲ့သဘောဒေါသကပူလောင်တဲ့သဘောမေတ္တာကအေးငြိမ့်တဲ့သဘောဆိုတော့မေတ္တာသာမြတ်မြတ်ပွားနိုင်လို့ရှိရင်ပရိသတ်ရဲ့ကိုယ်တဏ္ဍမှာရှိနေတဲ့မကျင်တဲ့ချက်အမြန်ဒေါသတွေအလိုလိုကျသွားတာဘုရားအလိုကရတဲ့အဲ့ဒီဒေါသတွေဖြစ်နေလို့ရှိရင်သူများကိုအပြစ်မမြင်နဲ့ကိုယ့်ကိုယ်ကိုယ်ကပြန်စင်ရင်ပြီးတော့မေတ္တာသာမြတ်မြတ်ပွားလိုက်စမ်းပါတယ်မေတ္တာရဲ့များနေရင်ဒေါသတွေနည်းတော့တာဘုရားဘာသာဝင်တွေအဲ့ဒီအချင်းနဲ့ချင်းသုံးနိုင်သိကောင်းပါပဲလောကငြိမ်းချမ်းရေးတရားကအဲ့တခြားဟာတွေနဲ့ငြိမ်းချမ်းအောင်လုပ်လို့မရဘူးကိုယ့်ရဲ့အတွင်းကိလေသာတွေကိုငြိမ်းမှတကယ်ငြိမ်းတာမေတ္တာရဲ့သဘောကလည်းပြည့်တဲ့ရင်ကိုလိုမျိုးအော်ဟစ်ပြီးပို့နေမှာမဟုတ်မေတ္တာရဲ့သဘောကအကျိုးလိုလားတာဖြစ်တဲ့အတွက်ကြောင့်သူ့တစ်ပါးရဲ့အကျိုးကိုလိုလားနေရင်အဲ့မေတ္တာဖြစ်နေတာအကျိုးလိုလားတာသုံးနည်းလိုလားလို့ရတယ်ကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာကိုယ်အမူအရာနဲ့သူ့အကျိုးကိုလိုလားအဲ့ဒါမေတ္တာသဘောဥမာလမ်းပြတ်ကိုလည်းအပွားတော့လမ်းအတူတွဲပြီးကိုးပေးတာအဲ့ဒါမေတ္တာရဲ့သဘောမပေါ်မပါမလေးအလေးရင်မာလာတဲ့ကိုပြီးတော့အတုံလေးတည်ပြီးတာကာယကမေတ္တာလို့ခေါ်တယ်ပါဇက်လေးနဲ့လေးဝစီကမေတ္တာပို့ပင်စကားလေးနဲ့သူ့အကျိုးလိုလိုက်ရင်ဝစီကမေတ္တာလို့ခေါ်တယ်စိတ်ထဲကလည်းမေတ္တာပွားပြားနေအဲ့ဒါမနောကံမေတ္တာလို့ခေါ်တယ်အဲ့ဒီမေတ္တာတွေများများပွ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 ားထားတဲ့လူတယောက်ကအလိုလိုဒေါသတွေရော့ရော့ရွရွသွားတယ်ဖြစ်တဲ့တည်းဒေါသကိုအနိုင်ရခြင်းတော့မေတ္တာနဲ့ပဲအနိုင်ယူရတဲ့ပရိသတ်ရဲ့ဒေါသကမေတ္တာရဲ့ဆန့်ကျင်ဘက်ဖြစ်တဲ့အတွက်ကြောင့်ကိုယ့်ကိုယ်တယောက်ကဒေါသနဲ့လာတုံ့ပြန်ရင်လည်းပဲအဲ့ဒါလည်းမခံစားဘူးခံစားရင်ခံစားတဲ့သူကအရှုံးခံစားတဲ့သူကအရှုံးလူဆိုတာကချစ်ရင်အကောင်းပြောမှာပဲမုန်းရင်အဆိုးပြောမှာပဲအဲ့ဒါကိုအဲ့ဒီကောင်းတဲ့ခါကျတော့ตายရပြီးတော့အဆိုးပြောတဲ့ခါကျတော့မကြင်မနက်ဖြစ်လို့ရှိရင်အဲ့ဒါလောကဓာတ်မခံနိုင်တာလောကဓာတ်မခံနိုင်တဲ့သူကကြာရှုံးမှာပဲပတ်ဝန်းကျင်မှာတော့ပတ်ဝန်းကျင်မှာနေလို့ရှိရင်လူတွေရဲ့သဘောကလေကောင်းတာလုပ်ရင်လည်းအပြစ်ပြောတာပဲဆိုးတာလုပ်ရင်လည်းအပြစ်ပြောတာပဲဘာမှမလုပ်ပဲအဲ့နေတာတွေ့ရင်လည်းပဲအပြစ်ပြောမှာပဲဘလို့ဝဲနေနေအပြစ်ပြောနေတဲ့ကောပြောမှာပဲဆိုတော့ကိုကအဲ့ဒီအပြစ်ပြောနေတဲ့ဇကားတွေနေတာဆိုတဲ့အကဲတွေလိုက်ခံစားရင်ဆုံးမှာမို့လို့အဲ့တော့အပြစ်ပြောတာချင်းအတူတူကောင်းတာလုပ်ပြီးတော့လည်းအပြစ်ပြောခံလိုက်တော့မကောင်းတာလုပ်လဲပြောမှာပဲတဲ့ဘာမှမလုပ်လဲပြောမှာပဲတဲ့ကောင်းတာလုပ်တဲ့လူလည်းပဲတရားတရားတက်ခံနေတဲ့လူကအပြစ်ပြောတာအဲ့တော့မကောင်းတာလုပ်လဲပြောကောင်းတာလုပ်လဲပြောဒီတိုင်းဘာမှမလုပ်လဲပြောမဲ့အတူတူကောင်းတာလေးလုပ်ပြီးတော့ပြောခံရကြဟိုတရားပွဲတွေလုပ်တယ်ပရိဒတ်လုပ်တယ်လုပ်တယ်အဲ့ဒါပြောခံတယ်ပြီးပြောခံတယ်ဆိုတာကသူတို့ဘလောက်ပဲပြောပြောကိုကလက်ခံရင်အဲ့ဒါလက်ခံတယ်သူကအရှုံးဆိုပြောတဲ့စကားကိုကလက်မခံဘူး
လိုက်ပြီးမှခံစားဖို့ပဲစကလုံးဆိုတဲ့ပြည့်ညတ်တတ်မှတ်ချက်ထားလို့ရှင်စကလုံးဆိုချင်းအကောင်ပြောမှာပဲမုံရင်အစိုးပြောမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအကောင်အစိုးချမ်းမှာလိုက်ပြီးခံစားမယ်ကိုကကိုယ့်ကိုတတ်တောင့်တတ်တာဖြစ်အောင်နေတတ်ရင်ပြီးလာပဲပြောကျင်လာပရိသတ်ရဲ့ခုနကကံနရသေးစုတောင်းတယ်လို့ဖြစ်လျက်ဘဝတိုင်းမှာအမျက်မထွက်ပြစေနဲ့ဖြစ်လျက်ဘဝတိုင်းဘဝတိုင်းမှာဒေါသမဖြစ်ပြစေနဲ့ဆိုတော့တရားမင်းကပေးတော့ပေးတယ်ပေးရုံနဲ့မရဘူးလေဒါကလက်တွေ့ကျင့်ရတာစုတောင်းရုံနဲ့ဗုဒ္ဓဘာသာမပြည့်ဘူးကျင့်သုံးပြီးတော့ယူရကျင့်သုံးပြီးတော့ယူရတယ်ဒီစုတောင်းနေလို့ရှိရင်အဲ့ဒီစုတောင်းကတခါခါကျရင်ဘာမှမလုပ်ပဲစုတောင်းလို့မရဘူးလုပ်ပြီးတော့မှကိုယ်တကယ်ပြီးစုတောင်းမယ်ဆိုရင်နိဗ္ဗာန်တံပင်စယောတုနိဗ္ဗာန်တကုတဲ့ကိုရပါလို့ဤလို့စုတောင်းလိုက်ရင်ကျန်တာအလိုလိုပြည့်သွားနိဗ္ဗာန်မရခင်ကုသိုလ်ကောင်းမှုကအပေမဟုတ်ဘူးတေချာတယ်အကယ်၍မှဒီကုသိုလ်ကြောင့်မကြောင့်ဘယ်ဘဝကိုရပါလို့စုတောင်းအဲ့ဒီဘဝရောက်တဲ့ရင် तू အကျိုးပေးသွားရင်သူ့ရဲ့အာနိသင်ကောင်းကအဲ့ဒီကုသိုလ်အရှင်ကမရှိတော့ဘူးအကဲနိဗ္ဗာန်သာပစ္စည်းရောနိဗ္ဗာန်အထောက်ပံ့ပြုရပါလို့ဆုတောင်းလိုက်လို့ရှိရင်နိဗ္ဗာန်မရခင်စัจ जा ဒီကုသိုလ်ကတန်ပြန်တဲ့အချိန်မှာလည်းအခွင့်အာဏာအကျိုးပေးသွားမှာပါဥပမာတစ်ခုဘုန်းကြီးတို့ရန်ကုန်ကနေမန္တလေးယထာလက်မှတ်ဝယ်ထားတဲ့ခီးတဲ့တယောက်ပတ်စညာတယောက်ကိစ္စကိစ္စလက်မှတ်ဝယ်ထားတာဖြစ်တဲ့အတွက်ကြောင့်ဈာခုတာဒီမှာဆင်းမယ်ဆိုရင်ဆင်းလို့မရနိုင်ဘူးရတာပေါ့တောင်ကမဆင်းလို့ရမယ်ဘကိုးမဆင်းလို့ရမယ်ကိုကအစာဆုံးလက်မဝယ်ထားတော့အဲ့လိုမှမဟုတ်ဘဲဟိုပြင်းမနာလောက်ဒီပဲဝယ်ထားပြီးတော့နေပြီးတော့ဒီဟိုမန္တလေးတီလိုက်လို့ရပါမရပါဘူးလက်မဆင်းတဲ့တွေ့ရင်အဲ့ဒါသူကအဲ့ဒီလိုပဲပရိသတ်ရဲ့နိဗ္ဗာန်တီဆုမတောင်းထားပြီးနဲ့လူပိနဲ့ပိစည်းစိမ်တွေပဲတောင်းထားပြီးလို့ရှင်အဲ့ဒီနိဗ္ဗာန်ကို support မလုပ်တာနိဗ္ဗာန်သာပိစီဟောတုဆိုပြီးကိစ္စကိစ္စုံစီးထားပြီးတော့လက်မဝယ်ထားရင်ဆုတောင်းထားလို့ရှင်နိဗ္ဗာန်မရခင်ဈာပူတာတွေမှာဆင်းရင်လည်းပဲကုသိုလ်ကောင်းမှုကတော့အဲ့ဒီနောက်ကိုပြန်မပို့သူအခွင့်တိုင်းအကျိုးပေးမှာပဲအဲကြောင့်မလို့စူတောင်းမလို့တန်တရားလဲရတယ်မပြည့်စေဖို့ဒါကြမင်းပြည့်တဲ့စွာအတိုင်းဖရာလောင်စူတောင်းတာကသူနေကောတံဖြစ်လျက်ဘဝတိုင်းဘဝတိုင်းမှာကောတာဆိုတဲ့အမြတ်မထွက်ပြစေနဲ့သူနေဒေါသံဖြစ်လျက်ဘဝတိုင်းဘဝတိုင်းမှာဒေါသတွေမဖြစ်ပြစေနဲ့နေလောဘံဖြစ်လျက်ဘဝတိုင်းဘဝတိုင်းမှာလောဘလည်းမဖြစ်ပြစေနဲ့ဘာမှဖြစ်တာလဲလောဘဆိုတာကုသိုလ်စင်ကပရိသတ်ရဲ့လောဘရှိလားမရှိဘူးလားရှိပါဗျာဝိတ္တမလောဘကိုလည်းဘာလောဘလဲဝိတ္တမလောဘမတရားလိုချင်တဲ့လောဘမဖြစ်စေလောဘကတော့ရှိတာပေါ့ဈေးရောက်နေဆိုရင်လိုချင်လို့ရောက်တာပဲဒါပေမဲ့မတန်တဆယူတယ်အဲ့ဒါဝိတ္တမလောဘဟိုးလုံးကစာလေးတစ်ပုဒ်ဖတ်ဖို့လို့အညာဒေသမှာဒကမာကြီးတယောက်ကသူ့ကျောင်းထဲမှာကျောင်းတိုင်လေးလိုချင်လို့ဆိုရင်သူ့ရှိတဲ့လက်လက်ကက်လေးကိုတွားပြီးတော့ရိုက်မှရောင်းအဲ့နဂတ်ရဲ့တံဘိုးက3သိန်းလောက်တိုင်းအဲ့ဒါကိုဆိုင်မှာရှိတဲ့ဈေးရောင်းတဲ့ကလေးမကအဖွားရဲ့ဟိုနဂတ်ကဟောင်းလဲဟောင်းနေသိပ်မတန်းတော့ဘူးတဲ့အဖွား9000လောက်ပဲရမယ်အေး9000ဆိုတဲ့ငါကြောင်းအလူရတာပဲ9000ပဲပေးပါဆို9000နဲ့ရောင်းလိုက်တာတဲ့အဲ့ဒါကြည့်တဲ့အခါကျတော့ပရိသတ်ရဲ့ဒါကဝိတ္တမလောဘကိုမတရားလိုချင်တဲ့လောဘပါလောဘလေမတရားလိုချင်တဲ့လောဘတွေရှိနေလို့ရှိရင်ရတော့ရတယ်ပရိသတ်ရဲ့အပြစ်ဖြစ်တယ်တဲ့လောဘဆိုတာကုသိုလ်စင်တွေမှာရှိမှာပဲမပယ်ဘူးရဟန္တာဖြစ်မှကိလေသာအလုံးကပယ်တာရဟန္တာဖြစ်မှပယ်ဒါကြောင့်မဲ့ကိုစည်းဝါးရဲ့လုံနေတဲ့အခါမှာဝိတ္တမလောဘမဖြစ်ပြစေနဲ့ဆိုတာကလေမလူတတ်ရင်ဈေးရောင်းဆိုတဲ့ပမာစကားပုံရှိတယ်မလူတတ်ရင်ဘာလို့ဈေးရောင်းနေဆိုတဲ့နေရာမှာကိုယ်အတွက်ပဲမကြည့်ရဘူးဒီဈေးဝယ်သူတွေရဲ့အလိုဆန္ဒလေဈေးဝယ်သူတွေကိုကောင်းစေခြင်းနဲ့ဆန္ဒလေးတွေနဲ့ကိုယ်လည်းပဲအမျက်ကြောင်သူတို့တို့လည်းကောင်းအောင်ကြောင်းပေးအဲ့လိုရင်ပို့လို့ရှိရင်လည်းပဲကိုကအပိုလေးထည့်ပြီးတော့ပေးတာအဲ့ဒါကစေတနာပဲဒါကြောင့်မလို့ကုသိုလ်ကောင်းမှုကလုံတတ်မဲ့ဆိုရင်နဲ့ဈေးရောင်းရင်းနဲ့ပဲကုသိုလ်လုပ်လို့ရတယ်အလုံးလုံးရင်းနဲ့ကုလို့လို့ရတယ်ဒါကကဘုန်းကြီးကြောင့်မှပြန်လုံတဲ့ကလေးတွေမင်းတို့တနေ့ဘယ်လောက်ယူလဲဒီတော့4500ယူတယ်ဗျအောက်ချီလုံးသမားတယောက်ကနော်အခုစဉ်ဈေးရတက်ပုံအေးမင်းတို့ယူတဲ့လောက်ငါပေးပါမယ်ငါမစစ်ဘူးမင်းတို့လည်းဒါဒီဟာလုံးမှဆားရတော်တော်မင်းတို့ဘဝတွေကအတိတ်ကကုသိုလ်ကံနေခဲ့တဲ့အခါကျဒီအလုံးနဲ့လုံပြီးအတန်မွေးရတာကုသိုလ်ကောင်းမှုဒါနတွေလုံးကိုသိမလွယ်ဘူးမင်းတို့စာဝတ်တွေရုံးကန်မင်းတို့အကြံတစ်ခုပေးမယ်မင်းတို့စီးပွားရေးရှာရင်းနဲ့မင်းတို့ကုသိုလ်ရအောင်စေတနာလေးပဲထည့်လုပ်ပါပါလိထည့်လို့လားစေတနာထည့်လို့ပါစေတနာလေးထည့်လို့ရင်သူတို့စီးပွားရေးလုပ်ရင်းနဲ့ကုသိုလ်ရတာဟုတ်လားကိုယ့်လက်ရာလေးကောင်းသွားစေခြင်းနဲ့စိတ်ကလေးနဲ့တေချာဆေးသွေးနဲ့စိတ်ဝတေချာသွေးမဟုတ်လေပတ်စံရရင်ကိုတနေ့တာရမှာရပြီမဲ့သူကြောင်းလေးမှာဘုန်းကြီးကြောင်းလေးမှာသူ့လက်ရာလေးတတ်နတ်ရှင်းနေကြံသွားအောင်စေတနာလေးထည့်လို့ရင်အဲ့ဒါကုသိုလ်ပဲ
စေတနာဘေကဝေကမ္မဝဒမိဘေကဝေစေတာစေတမိတို့ကမ္မအလုံးဆိုတာကစေတနာစေတနာပါပဲတဲ့ကံဆိုတာတခြားမဟုတ်စေတနာပဲတဲ့ဒါကြောင့်လည်းပြေးဆိုင်မဲ့အဲ့လိုပဲ customer လေးတွေကိုတောက်တဲ့လူတွေကိုအယတာစီစီခြင်းနဲ့အန္တရာယ်ကင်းစေခြင်းနဲ့တမ်းမှန်ရှင်ရင်ဖြစ်စေခြင်းနဲ့စီးပွားဆိုင်ကုသိုလ်ရှာဈေးတဲ့တိုင်းဈေးတဲ့တိုင်းအဲ့လိုလုပ်ရင်ကုသိုလ်ရနေတာအခုတော့ဝိသမလောဘတွေနဲ့လေအကျော်လေးတွေမပြော့သွားအောင်ဆိုပြီးတော့ရေတံမှုတွေထည့်ပြီးတော့ကြော်တာမျိုးနော်စံနေအစင်ပြောင်းဆိုပြီးအဲ့ဒါဟိုတုန်းကဆိုရင် rubber စံတွေကဘာစံ silicone စံနဲ့ရောပြီးတော့စံလေးရဲ့ထဲ့တာမျိုးအခုလက်ဖက်လေးဆိုရင်လည်းဟိုရောဒီရောရောတာမျိုးအဲ့ဝမလူမျိုးတွေရောခါရတယ်ဆိုတော့အေးအစားတော့ပြီပဲနိုင်ငံရားမှာတန့်သွားပြီစစ်လိုက်ပြီးကိုရီးယားမှာလေလုံးဝအရေးယူလိုက်တာမတန်မချင်းလောက်တဲ့စံတွေကုမ္ပဏီတွေကိုအကုန်လုံးတစ်ခါတည်းအပြတ်ရေးပို့လိုက်တဲ့အခါကျတော့ကိုရီးယားကုမ္ပဏီတွေကအာမခံနေရအောင်သူတို့ပစ္စည်းကြောင့်တမိုင်မထိခတ်စေရအောင်ပဲလူတာအခုတော့ဗမာလူမျိုးတွေတချို့ဗမာကြီးမှာဗမာလူမျိုးဆိုတော့ဗမာလူမျိုးကိုတွေလက်လောက်တာမဟုတ်ဘူးเนาะတခြားလူမျိုးတွေလောက်တာပဲအခုတချို့ဘာသာကြောင့်ဟိုတလို့ဆိုရင်ပြဿနာတက်တယ်လေနိုင်ဆိုင်တဆိုင်အတူလာဟိုဒစိမ့်မပါတဲ့နိုင်ညွယ်ပြီးတော့ဟိုဒစိမ့်ကောင်းတဲ့ဟာတွေကတ်ကတ်ပြီးအဲ့ဒါဝိသမလောဘကိုယ်စီကိုမျိုးတွေကခံရတာမသိဘူးဟုတ်လားတချို့ကျောနိုင်ငံခြားလူတွေကအဲ့လိုလောက်တာသူတို့ကဘသူတင့်တင့်ငတိမာပြီးရောဆိုရဲဝိသမလောဘကတဘောတနက်စာတော့ဟုတ်ရင်ဟုတ်မှာပရိသတ်ဒါပေမဲ့ပြန်ခံရတဲ့အခါကျတော့တန်တရာနဲ့ချီပြီးတော့ပေးဆက်ရတာတချို့တချို့အလုပ်လေးတွေကခံစားရတာဘာမှမဟုတ်ပေမဲ့ပေးဆက်ရတာအကြာကြီးပေးဆက်ရဆိုတော့စန္ဒကိုသိခါနဲ့ထိညာပါဖြစ်ကျင်တဲ့စန္ဒကိုကိုကျင့်သီလနဲ့ထိနိုင်လို့ရှိရင်တန်တရာနဲ့ချီမခံရတော့မဟုတ်လို့ရှိရင်ဖြစ်ကျင်တဲ့စန္ဒကိုလိုက်ပြီးတော့ကျူးလွန်လိုက်ပြီးတဲ့အပြစ်ကလေးတီခံစားရတာက9မိနစ်10မိနစ်အလုံးလုံးတနာကြီးပေါ့ပေးဆက်ရတာအကြာကြီးဥပမာတစ်ခုကာမေသူမိစ္ဆာဆရာကာမဂုံဖောက်ပြန်တဲ့ဒါပေါ့ sexual misconduct ကို sexual misconduct ကကာမဂုံဖောက်ပြန်တဲ့အရာဒါစဉ်းစားကြည့်အလွန်ဆုံးတဏှာကြီးပေါ့တဏှာကြီးလောက်ဒီကာမဂုံလေးခံစားလိုက်ရတာကပြီးဆက်တဲ့အခါကျအိုးငရဲကြီးတန်တရာတဲ့ချီပြီးနှစ်ပေါင်းများများဆိုတော့ငရဲကလွတ်လာတယ်ဒိဋ္ဌံဘဝရောက်တယ်ဒိဋ္ဌံဘဝရောက်ပြီးလူဘဝရောက်တဲ့အခါကျတော့လူလောကမှာလည်းယောက်ျားမဟုတ်မိန်းမမဟုတ်မပြီးမသားတွေဖြစ်တာအဲ့ဒါကာမေသူမိစ္ဆာစားတဲ့အကျိုးဆက်တွေဒါကြောင့်မလို့ကိုဖြစ်ချင်တဲ့စန္ဒကိုသိခါနဲ့ထိရတာရောင်းတက်လို့ရှင်ဝယ်တက်လို့ရှင်အလုံးလုံးလက်လို့ရှင်စီဝါရှာရင်လည်းကုသိုလ်လေးတွေဖြစ်ပါစေရနာလေးထားပေးကြဇမ်းမှာဘုရားကိုတရားဟောတဲ့နော်ဓမ္မပူဇာကိုငဲ့လို့မရဘူးတဲ့သိစေခြင်းနဲ့စေတနာလေးတွေအရင်ခံပြီးတော့ဟောပေးသွားတာတည်သွားရင်သဗ္ဗတဏံဓမ္မတတစီနာတိအလူတကအလူထဲမှာတရားအလူကအမျက်ဆုံးဒီတရားကိုသိအောင်ဟောပေးတယ်သိသွားစေခြင်းနဲ့စေတနာလေးတွေကုသိုလ်စိတ်ပဲတရားဟောရင်ကုသိုလ်ရတယ်အောင်တရားအလူကအမျက်ဆုံးကုသိုလ်ဈေးရရင်လည်းဈေးရောင်းရင်လည်းကုသိုလ်ရအောင်စေတနာလေးထည့်ပြီးတော့ရောင်းမှတန်တန်ရှင်ရင်ဖြစ်အောင်လုပ်ပါမဟုတ်လေကိုယ်ကအမျက်ကြံမိတာပဲဘာဖြစ်လို့မတရားယူခြင်းပြောရင်လည်းကြောင့်မို့လောဘဆိုတာပုထုဇဉ်မှန်သမျှရှိတယ်တို့တော့ဝိသမလောဘမဖြစ်ကြစေနဲ့ဘာလောဘလဲမတရားလိုချင်တဲ့လောဘပုထုဇဉ်တွေမှာကိလေသာဆိုတာကအဆင့်၃မျိုးရှိတယ်အဆင့်ဘယ်နှမျိုးလဲ၃ပါးပါဗျာအနုတယကိလေသာတန်တယအဆင့်ဆက်ဆက်မှာကိန်းအောင်နေတဲ့ကိလေသာတွေအရင်နှုတ်ညံ့တဲ့ကိလေသာမသိရဘူးအဲ့ဒီအနုတယကိလေသာတွေကြတော့ယန္တာဖြစ်သွားမှအကျွေးမဲ့တတ်ဘုဒ္ဓဇင်နေမှာအနုတ္တိယဆိုကိလေသာရှိတယ်အစဉ်ဆက်ကိန်းအောင်လာဒုတိယအစဉ်ကပရိယုဌာနာကိလေသာဒေါသဖြစ်เสียအာယုန်နဲ့တွေ့လို့ဒေါသဖောင်းနေဖြစ်သွားတာအဲ့ဒါပရိယုဌာနာကိလေသာအာယုန်နဲ့တွေ့ရင်ဖြစ်ပေါ်လာတဲ့ကိလေသာတတိယအစဉ်ကဝိတိတ်ကမကိလေသာဖြစ်ုံနဲ့မဟုတ်လွန်ကျူးတဲ့အစဉ်ကြီးရောက်သွားတာဒေါသဖြစ်တယ်မထိန်နိုင်သေးပဲနဲ့ရိုက်ခွဲပလိုက်တယ်ကောက်ပေါက်ပလိုက်တယ်အဲ့ဒါဝိတိတ်ကမကိလေသာဘုဒ္ဓဇင်နေမှာအဲ့ဒီကိလေသာ level 3မျိုးထဲမှာလေအနုတ္တယကတော့ယန္တာပြမပယ်တော့ကိုနဲ့ဝေးသေးတယ်။ဒါပေမဲ့ပရိယုဋ္ဌာနာကိလေသာအာယုန်နဲ့တိုက်ပြီးတော့ပေါ်လာတဲ့ကိလေသာကိုဝိတိတ်ကမအစင်တွေမရောက်တော့လက်တွေ့ကျွလွန်တဲ့အစင်တွေမရောက်တော့ရင်မရောက်တော့အောင်ထိန်းထားနိုင်ရဲ့ဟုတ်ပဲအတော်ဟန်ပြီလို့။ဒါကြောင့်ပရိသတ်ရဲ့လောဘကတော့ရှိတာပဲအနုတ္တယရှိ။ဒါပေမဲ့ပရိယုဋ္ဌာနာကိလေသာလောဘကနဲ့ဝိတိတ်ကမကိလေသာလောဘမတရားလိုခြင်းနဲ့ဝိသမလောဘအစင်တွေမရောက်အောင်ကြိုးစားရမယ်တဲ့ကန္နယသိစုတောင်းကသူနေဂေါတံသူနေဒေါတံနေလောမဥတိမတ္တနောဖိလျာဘဝတိုင်းဘဝတိုင်းမတရားလူချင်းနဲ့လောဘမဖြစ်ပြစေနဲ့တရားမင်းနိတိဟံမပိကင်္ဃမိအေတိမေစတုရောဝေနောက်ဆုံးနေ
လူချင်းတဲ့စုကလေးကဖြစ်လျက်ဘဝနဲ့ဘဝနဲ့အချစ်ကြီးတဲ့သူမဖြစ်ပြရစေနဲ့တဲ့။ဘာမဖြစ်ရမလဲ။တိတ်ပြီးတော့ချစ်လုံးအားကြီးပူလုံးလို့မချစ်ပြရစေနဲ့။မချစ်ပြရလေဆိုတော့မုန်းရမှာတော့မုန်းဖို့လည်းမဟုတ်။အချစ်နဲ့အမုန်းဆိုတာကတိတ်နှစ်ခုလုံးကတန်ရုံးစင်ချင်းရင်လည်းပဲပူတယ်မုန်းရင်လည်းပဲပူတယ်မပူဘူးလား။တိတ်ချစ်တဲ့လူတွေတိတ်ပြီးတော့ပြောမယ်တဲ့လား။တိတ်ချင်းတိတ်ပူတယ်နော်။ဟုတ်လားအချင်းများတော့အပြင်းများတဲ့အမုန်းများတော့အရှုံးပွားတယ်တဲ့ချစ်ချင်းမုန်းညင်ပါပဲချစ်ချင်းမုန်းညင်နှလုံးသွင်းမှာအချင်းများကအပြင်းများယူအမုန်းများကအရှုံးပွား၏ချစ်ချင်းမုန်းညင်ရှောင်ကျင်ကင်း၍မေတ္တာနှလုံးကျင်ကာသုံးသည့်အဖြူစင်ဆုံးဤကျင်ထုံးကအပြင်းလဲကင်းအရှုံးကင်းမည်မချင်မမို့အကောင်းဆုံးသည်ချင်းလည်းပဲအပြစ်မုံရင်လည်းပဲအပြစ်ချင်းလည်းတန်ရုံးစင်မုံရင်လည်းတန်ရုံးစင်ဆိုမချစ်ပြရစေနဲ့တရားမစုတော့တို့ထုတ်တူပဲမမုံပြရစေနဲ့လေခုနအမုံဆိုတာဒေါသဆိုအဲ့ဒီဒေါသတွေသူစုတောင်းပါလေသူနေဒေါသနောက်ဆုံးကနိတိတေမဟာမဝိကင်္ဂါပြီတဲ့ကိုကစားပြီးတော့မချစ်ပြရစေနဲ့အချစ်ဆိုတာပြိတဲ့ကိုကစားချင်နဲ့ခံရတာပဲသူများကစားချင်ပဲကို့မှာပူလောင်တာပဲဒါကြောင့်အချစ်ဆိုတာကိုချစ်ရတဲ့သူရဲ့အချစ်ကိုမရတာလေဒုက္ခ။အဲ့တော့ကိုမချစ်ရတဲ့သူရဲ့အချစ်ကိုရမယ်တော့လည်းပဲဒုက္ခဟုတ်လား။အချစ်ကနှစ်ခုလုံးဒုက္ခပဲလေ။မြင်မာများတော့အကျဉ်းနာပေါ်တဲ့အချစ်ဆိုတာမြင်မာများရင်တန်ရုံးစင်နေဖြစ်ပြီးတွေ့တွေ့ပြီးတော့လှလှလာလာမြင်မာမဲ့နှစ်ခုကဘုတ်တွေပြောက်မျက်နှာမှာရှိနေတဲ့ကြောက်ပေါက်မှန်လေးတွေကကြောက်ပေါက်ကလေးတွေကပချိုင်လေးတွေဖြစ်ဖြစ်လာနော်ဘုန်းကြီးအတွေ့အကြုံဘုန်းကြီးတို့လက်တွေခံရဘူးတယ်ကြွားရအောင်မယ်ကိုရီးယားမှာနေတော့မှာကိုရီးယားမှာနေတော့ကိုရီးယားသင်တန်းပြပေးတယ်တက္ကမတွေတက္ကတွေလည်းပါတာပေါ့ဟိုမှာလည်းထုတ်တူပဲနေတာပဲတက္ကကတော့ထုံးစံတယ်ပဲရောက်ရောက်နေတာပဲနော်ဒီမှာလည်းပဲနေတာပဲဟိုမှာလည်းပဲနေတာပဲသင်တန်းတွေပြပေးတယ်ဓမ္မစကြာကိုဘုန်းကြီးတို့ကိုရီးယားလိုပို့ချပေးအနတ္တလက္ခဏာတို့ပို့ချပေးပြီးရင်တရားအားထုတ်နေသင်ပေးအဲ့မှာတင်တမစကြာဘလို့ပို့ကြဧဝမေသုတ္တဧကန္တမယဘဂဝါပါရဏတိယဝိဟရတိဣတိပတ္တိနိမိကတာယေစသဖြင့်ပို့ကြဧဝမေသုတ္တဧဝံဤသို့မေဖျားပြီတော့အနန္တတိသုတ္တံဈာနာကရဝါတိဘေယအရှင်အနန္တမတိကရှောက်ကြတဲ့ဇကငငယနာဓမ္မလူပါတာပြန်ကိုရီးယားလည်းဘုန်းကြီးတော့ကိုရီးယားတော့တည်းပဲဧဝမေသုတ္တနာနောဤဝကချိသုရတဧဝမေသုတ္တတယ်ပဲလေဧဝံမေသူတ္တမေဆိုတာငါဝနာဝနာနံဤဝကချိဧဝံဤဝကချိသူတ္တဒရတ္တာဟာခဲ့ရဧကန္တမယဟန်တေဘုချုနိမ်ကေသောဘာဖြစ်တယ်ညာဖြစ်တယ်ဗောဗျာအဲ့လိုကိုရီးယားလိုတရက်ပြန်ပြီးတာပါဠိဘုအာသဘောတွေကြတာသူတို့ကမဟာယာနဗုဒ္ဓဘာသာကထေရဝါဒလိုမဟုတ်ဘူး original တွေပျောက်ပျောက်ပြီးတော့သူပြင်ပလိုက်တဲ့အခါကျတော့မဟာယာနဗုဒ္ဓဘာသာမှာတရားတော်တွေလက်တွေ့ဖျားဟောတဲ့အတိုင်းမရှိတော့ဘူးဒါကြောင့်လူတွေကoriginal ဓမ္မတွေနာကျင်လို့ရှိရင်မမာပြည့်ထေရဝါဒလာလိမ့်မယ်ကိုရီးယားတွေကတော့ social ဘိုင်းကိုလိုက်ပြီးတော့မဟာယာနဗုဒ္ဓဘာသာလူအကျဲကိုလိုက်ပြီးပြင်းပြင်းနဲ့အခုဆိုရင်ဝိကာရဘောဇနာဆိုတာမရှိတော့ဝိနိသိက္ခာဘောတွေမရှိတော့သူရာမေရယဆိုတာဒကာတွေနဲ့အရက်အသူတောက်တာအိမ်အောင်ပြုလို့ရတဲ့ခိုင်းနေတော့တရားဝင်ပေါ်တယ်လေဟိုမှာကြောက်တယ်ဆိုတာအဲ့ခိုင်းလေးတော့စိတ်ဝင်စားတယ်လို့အိမ်အောင်လည်းပြုရတယ်အဲ့လိုဖြစ်တဲ့အခါကျတော့ပြိသက်တရားဝင် original တွေသူတို့မသိတော့ဘူးမသိတဲ့အခါကျတော့ဘုန်းကြီးက original တွေတရားတွေဖို့ချဖို့ချတဲ့အခါကျတော့ဘုန်းကြီးတရားစခန်းမှာပြိသက်တွေများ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 အရင်3ရက်4ရက်5ရက်မြောက်လောက်ရောက်တဲ့အခါကျတော့ဒကမတယောက်ကဖုန်းရှိပြီး message တွေပို့တယ် message ပို့တယ် message is in korea လို့ရေးတာစနေလုံးပို့ကို joy နဲ့ပြောင်းနေတဲ့ normal ticket ဆိုတော့ chip check ပြီး thank you so much လို့စနေ auto ke hai humne ka message ပို့ပါလာပြန်ပြီးမရမနော်စနေနဲ့အရှင်ဘုရားဖုံဖုံဘုရားဘုရားလို့ဆိုစနေလုံးဘိုးကိုအရှင်ဘုရားတရားပြတာလေးအရှင်ဘုရားတရားဟောတာလေးကြည်ကြည်ပြီးတော့ကြည်ရစားတာပဲမြန်မာများတော့အကျဉ်းသာဆတယ်ဆိုအဲ့ဒါကြည်ကြည်ပြီးတော့တဲ့ဂျောကြီးနန်းဖြောင်းကြီးနဲ့နောမုတ်တုခတ်တယ်ဆိုတပည့်တော်ရဲ့ယောက်ျားနဲ့တိတ်တူတဲ့အတွေ့အကြုံချစ်ချက်ကြီးသင်ကျော်ဆုံးမိတဲ့စနေတန်ရုံးစင်ကြီးဖြစ်နေမိပါပြီဘုရားအတော့ကဲရဟမ်းနေကတပြီတော့ဘာလို့ရမလဲဗျာပြီးရောရှင်ပြောင်းအောင်ကြည်ကြည်ပြီးတော့တပြီတော့တခါကြီးနဲ့တိတ်တူတဲ့အတွက်ကြောင့်တန်ရုံးစင်နေဖြစ်နေပါလေဗျာအတော့ကဲရဟမ်းနေကတပြီတော့ဘာလို့တင်တယ်လဲဗျာ
ဘုံကြီးကို message ပို့ပြီးတော့အဲ့ဒါနဲ့တက္ကမအင်တာဗျူးတဲ့ခါကျတက္ကကြီးကဘဲသွားလဲနန်းပြောင်းနေအော်ဒီကတ်ဆာယိုရှုပ်ပြဆမီနာဆင်းနေတပြီးတော့တက္ကကြီးဆုံးသွားပြီဗျာအော်ဖြစ်မှာဗျာလीငါမသေးတဲ့သူနဲ့မှလာတူနေရတယ်လို့သူကအရင်မကြည့်ဘူးလေမြန်မာများတော့အကျဉ်းနာပေါ်တယ်ဆိုတာကပရိသတ်ရဲ့သူကတူရကအရင်မကြည့်ဘူးကို့မှနေရထိုင်ရခက်ပြီဟုတ်လားတူပြီဆိုရင်လေအကုန်လုံးတူတာစကားပြောတဲ့အမှုရာကစတူတယ်အရှင်မြတ်လက်ရည်လက်သားစတပြည့်တော်တခါကြီးနဲ့တူတယ်ဗျာဆိုလို့အနိုင်ရောစင်းနေဖြစ်ပြီဆိုတော့အာပူပြီဗောတူလေကိုချစ်ရတဲ့သူရဲ့အချစ်ကိုမရတာလဲဒုက္ခကိုမချစ်ရတဲ့သူရဲ့အချစ်ကိုတတာလဲဒုက္ခဆိုတော့သူတို့ချစ်ရတာဘုန်းကြီးတွေအတွက်အန္တရာယ်နော်ဘာတို့ကမှအချစ်ခံရတဲ့ဘုန်းကြီးကအန္တရာယ်ပဲနော်ပစ္စည်းမတူဤနကုဘိက္ခုသင်းမြင့်ဒါနစင်ကရုံးလေးတွေကိုမြတ်စွာဘုရားရှင်ကဒီကောင်းရဲ့အနှစ်သာရတွေမရှိအောင်ဆိုပြီးတော့သဘင်ရဲ့ဒုက္ခမရှိအောင်ကရုံးတုံးခိုင်းတာရုပ်ဆိုးအောင်ကရုံးတုံးခိုင်းတာမှဥယျာဉ်လေးကဆင်းပြီးတော့ကရုံးလေးကလှလာတယ်ဆိုရင်ဒါအန္တရာယ်ဖြစ်လာတာဟုတ်လားအဲဒီကမှရှင်မြတ်ကောင်းလေးဥယျာဉ်လေးစိတ်နာသိကျင်ရာကောင်းသိချစ်စရာကောင်းတတ္တလုံရင်တဏှာဖြစ်လာတာပြိတ္တယင်အဲ့ဒါကုံးလေးကုံးလေးကလှလာပြီဆိုအဲ့တက္ကမပြဿနာတက်ပြီအဲ့တော့ဘာလို့ကလဲဆိုတော့ပရိသတ်ရဲ့အဲ့လိုတက္ကမမြို့ကြတော့ပန်ရောစင်တွေတွေ့နေတဲ့လူကိုကိုကအလူအယောအလှပစကားလုံးနေသွားပြောရင်သူကပို့ပြီးတော့တန်ရောစင်တွေတွေ့မှာသူလည်းငါလိုဖြစ်လာပြီဆိုတော့ပို့ပြီးတော့တန်ရောစင်တွေဖြစ်မှာဆိုတော့စကားလုံးနဲ့ချီလို့မရဘူးကြီးတော့အဲ့လိုတက္ကမမြို့ကြတော့အတုပကမ္မထံများများဟောရတယ်တဲ့ခန္ဓာကိုယ်ကြီးစရာအပုပ်ကောင်းကြီးရုပ်ဆောင်တာရာဟောဒီခန္ဓာကိုယ်မှာလှတယ်ဆိုတာအယေပြက်ကသတ်မှတ်တာပဲအယေပြက်ကိုခွာကြည့်တော့ချောတယ်လှတယ်ဆိုတာမရှိတော့ဘူးဖြူတယ်မဲတယ်ဆိုတာမရှိတော့ဘူးခန္ဓာကိုယ်မှာရှိသည်များအပေါက်တွေကထွက်သည်များအယေတစ်ခုမှမကောင်းပါဘူးနံလဲနံနဲ့ငံလဲငံနဲ့မှန်ရဲ့လားမှန်ပါဗျာခန္ဓာကိုယ်မှာရှိသည်များအပေါက်တွေထွက်တဲ့အယေကောင်းတယ်ရှိလားရှိပါဗျာဟုတ်လားဘာရတာရှိလဲဘာရတာမရှိပါဗျာငန်တော့ငန်နေလေဟုတ်လားငန်လေငန်နေနန်လေနန်နေသီးသီးကြီးနေပဲအဲ့ဒါလက်ကြားလက်ကလေးကိုဂျိုင်းကြားနဲ့ထိုးထိုးပြီးတော့နေစဉ်နေစဉ်နန်းလိုက်ရတာလေအချိန်မောမရေတွက်နိုင်အောင်ပဲရေမချိုးခင်လက်တခါရေချိုးပြီးတော့လက်တခါအဝေစားမလဲခင်တခါအဝေစားလဲပြီးတော့တခါယုံမသွားခင်တခါယုံကပြန်လာတဲ့တခါလက်ကလေးကိုပုတ်ပုတ်ပြီးတော့လေဂျိုင်းလေးကိုပုတ်ပြီးတော့နန်းလိုက်ရတာဘာရတာရှိလို့လဲဒီကြတဲ့ပရိသတ်ရေမွေးတော့မမွေးဘူးနန်းလဲနန်းနေငန်းလဲငန်းနေအဲဒီကမှပြောခန္ဓာကိုယ်မှာရှိသည်များအပေါက်တွေကထွက်သည်များအရင်တစ်ခုမှမကောင်းအပေါက်ကောင်းကြီးရုပ်ဆောင်ထားတာလို့ပြောပြောပြီးတော့အတုပကမ္မတံဟောတာပဲပြီးတော့တရားအတုခိုင်းတယ်မရပါဘူးတော့နောင်လည်းမရဘူးဒီစိတ်ကြဝင်လာရင်လေမြေမာများရဲ့အကျဉ်းနာပေါ်တယ်ဆိုတော့တရားအထုတ်တဲ့အခါကျတရားစီတော့ဓမ္မကြီးတရားအထုတ်တာဘယ်လိုရှိလဲရှင်မယားအတွေးတွေဝင်တယ်ဗျာဘသူအတွေးတွေလဲဆိုအရှင်မယားအတွေးတွေဟာတို့တော့တဲ့ပဲတွေးရင်တွေးတယ်မှဓမ္မကြီးတွေးရင်တွေးတယ်မှဆိုတော့တွေးရင်တွေးတယ်မှတော့ပိုတွေးတယ်ဗျာဟာမဖြစ်တော့ဘူးဆိုရဲ့ခေါင်းကြီးတို့ကမ္မထာနီပြောင်းလိုက်ရဝင်လေထွက်လေကိုပုံမှန်မှတ်နေလို့ရှိရင်အမှတ်နည်းနည်းကျဲတဲ့အခါကျကိလေသာကြားခေါ်တာအမှတ်ကျဲရင်ကိလေသာခေါ်တာအမှတ်ကိုစိတ်ပြလိုက်ရတယ်ဝင်လေထွက်လေ1ဝင်လေထွက်လေ2ဝင်လေထွက်လေ3ဂဏနနီးခေါ်တယ်ဘုရားပြည့်တယ်အဲ့ဒီနီးနဲ့မှတ်လိုက်တော့အမှတ်ကလေးတွေစိတ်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 သွားတဲ့အခါကျပြိသက်အဲ့ဒီမှာကိလေသာတမာတိတွေတည်လာတမာတိတည်လာရင်ကိလေသာကြားမခေါ်တော့အဲ့ဒီမှာတွေ့ရတွေ့အဲ့ဒီကမှယော့သွားလားအောင်ပြီဆိုပြီးကိုကဟောရင်ကိုယ်လေးဆန်ရှုံတော့နော်ဒီချိန်ဒီရွယ်ပလင်ပေါ်ရောက်မှမဟုတ်တော့ပြိတ္တရဲ့မြန်မာများတော့အကျဉ်းသားပွားတယ်ဆိုရင်ကိုကတော့ကိုကိုမထိန်နိုင်ဘူးဆိုရင်သူ့ကိုကြည့်ကြည့်ပြီးတော့ကိုလည်းလှရင်လှလာမှာဟုတ်လားဘိုးတော်ကဘိုးကြီးတစ်ပါးလေးစွန့်မဝရဥစ္စာလုပ်ဖို့ဆိုပြီးနှစ်ဖူးမှဘူကြီးနဲ့ဒကမာကြီးခေါ်ထားတာဒကမာကြီးကဝရဥစ္စာလုပ်ပြီးသုံးလလောက်ကဒကမာကြီးပြန်တော့ဆိုရှင်မပါပြည့်လို့လေတပြီးတော့ဘာမှလုပ်မင်းလို့လေဒကမာကြီးကအမားမလို့ဘုန်းကြီးကဒကမာကြီးကိုကြည်ကြီးနဲ့နှစ်ဖူးကဘူကြီးကပျောက်ပျောက်ထားလို့မြေမာများတော့ဘူးပျောက်တာဟုတ်လားမြေမာများတော့အကျဉ်းသားပွားတယ်ဆိုတာအဲ့ဒါပဲဒါကြောင့်မင်းကုသနဲ့ပပဝူဒီညားတယ်ဆိုတာဒါပဲဆွဲမလျှော့နဲ့ညီလိုရုပ်ဆိုးတဲ့ကောင်းနေများတော့ရင်ကြည်ကြည်လိုက်လို့ရှိရင်တိတ်ချောတဲ့ဒကမာကြီးကရုပ်ဆိုးတဲ့ကောင်းနေညားတာပြန်နော်အလှအလှကြီးညားနေ
ဆိုတော့အဲ့ဒါပဲဥကျင်တာဥကျင်တိကျူးကျင်တာကျူးကျင်ကြီးလဲပြိတဲ့ဖြစ်လျာဘဝတိုင်းဘဝတိုင်းမှာကိုကစာပြီးတော့ချစ်ရတဲ့သူမဖြစ်ပြစေနဲ့အချစ်ကြည့်တဲ့သူမဖြစ်ပြစေနဲ့ခုနကမြန်မာများရဲ့အချစ်ဆိုတာတန်ရောစင်တွေပြီးတော့ပူရာပဲဆိုတော့အဲ့ဒီအပူတွေရှော့ချဖို့အတွက်ကအချစ်တွေရှော့ချမှာချစ်ချင်းမုန်းခြင်းနှလုံးသွင်းမှာအချစ်များကအပြင်းများ၍အမုန်းများကအရှုံးပွား၏ချစ်ချင်းမုန်းခြင်းရှောင်ခြင်းကင်း၍မေတ္တာနှလုံးခြင်းကသုံးသည့်အဖြူစင်ဆုံးဤကျင့်တုံးကအပြင်းလဲကဲအရှုံးကင်းမည်မချင်းမမုန်းအကောင်းဆုံးသည်ပြဆိုကြည့်လိုက်ချစ်ချင်းမုန်းခြင်းချစ်ချင်းမုန်းခြင်းနှလုံးသွင်းမှာအချစ်များကအပြင်းများ၍အမုန်းများကအရှုံးပွား၏ချစ်ချင်းမုန်းခြင်းရှောင်ခြင်းကင်း၍မေတ္တာနှလုံးခြင်းကသုံးသည်အဖြူစင်ဆုံးအဖြူစင်ဆုံးဤကျင့်ထုံးကဤကျင့်ထုံးကအပြစ်လည်းကင်းအပြစ်လည်းကင်းအရှုံးကင်းမည်အရှုံးကင်းမည်မချင်းမမုန်းမချင်းမမုန်းအကောင်းဆုံးသည်အကောင်းဆုံးသည်သူနေကောတံသူနေတော်သံနေလောဘဟုတ်တိမတနောနေတေဟာမဘိကင်ကာမေဣတိမေစတုရောဝရေတရားမယေစုမတောင်းတော့မတောင်းပါဘူးပရိသတ်ယေစုတောင်းလို့ရမယ်ဆိုရင်တရားမယေစုနေတောင်းမှဆိုရင်တော့သူနေကောတံဖြစ်နေရဘဝတိုင်းဘဝတိုင်းမှာကောဒါဆိုတဲ့အမြတ်မဖြစ်ပြစေနဲ့သူနေဒေါသံဖြစ်လျာဘဝတိုင်းဘဝတိုင်းမှာဒေါသတွေမဖြစ်ပြစေနဲ့နေလောဘံဖြစ်လျာဘဝတိုင်းဘဝတိုင်းမှာလောဘမတရားလူကျင်တိုင်းမဖြစ်ပြစေနဲ့နိတေဟမဘိကင်ခမိဖြစ်လျာဘဝတိုင်းဘဝတိုင်းအချစ်ကြီးတဲ့သူတွေမဖြစ်ပြစေနဲ့ဆိုပြီးတော့ကာဏယတိစုတောင်းတရားမင်းသဘောချပြီးတော့တရားမင်းကပြောတယ်ယတိစုတောင်းလို့တာပြောမယ်ဆိုရင်နဲ့အဲဒီစုတောင်းကိုပြည့်အောင်တော့ငါလုပ်ပေးလို့မရဘူးသင်ကိုယ်တိုင်းပဲသင်ရဲ့စုတောင်းနေပြည့်အောင်လုပ်ရမှာတဲ့စုတောင်းတော့ကိုမလိုက်ပါနဲ့ကိလေသာကောင်းအောင်ကျင့်ပါဆိုပြီးတော့အကျင့်တရားနဲ့သွားမှရတာတဲ့ဘုရားဘာသာကတောင်းဖို့မဟုတ်ဘူးကျင့်ဖို့ပါဘာလို့ရမှာလဲကျင့်ဖို့ပါဘာကြောင့်မလို့လဲဘုဘသူတွေဘလို့ပဲဖြစ်ဖြစ်ဘသူတွေဘလောက်ပဲမှားမှာဘုရားဘာသာကအတုံးအလဲသဘောမှာသူလျှော့ဖို့တဲ့ကိုလျှော့ဖို့အရေးကြီးတာဘုရားဆောရမှာလေကိုကအေးစားလျှော့ရမှာကိုကလျှော့ရင်သူလည်းပြောမယ်ကိုကလျှော့ရင်သူလည်းယော့မယ်ဆိုတော့ဘာပဲဖြစ်ဖြစ်ကိုကအေးစားပြီးတော့လျှော့လိုက်စမ်းပါသူကကိုကိုမီးနဲ့လာတက်ရင်ကိုကရင်နဲ့ပြန်ဖြန်းလိုက်စမ်းပါသူကကိုကိုရင်နဲ့လာလောင်းရင်ကိုကရင်မွေးလေးနဲ့ပြန်ဖြန်းပေးလိုက်ပါအဲ့လိုဖြစ်အောင်လျှော့ချနိုင်ပြီဘုရားခန္တီပရမန်တဘောတိတေကတိခဏချင်းအများဆုံးကျမ်းတာဒါကြောင့်မို့မီးနဲ့လာရင်ဘာနဲ့ပြန်ပါရင်နဲ့ပြန်မှရင်နဲ့လာလောင်းရင်ရင်မွေးလေးနဲ့ပြန်ဆွလိုက်စမ်းပါချင်းဖို့ခက်တယ်လို့ကြည့်ပါအဲ့ဒါဆိုရင်အတုံးအလဲ့တွေမရှိတော့ဘူးတဲ့အတုံးအလဲ့မရှိရင်တဏှာမရှိတော့ဘူးတဲ့တဏှာမရှိရင်လူရပန်းတိုင်းနိဗ္ဗာန်ကိုရောက်ပြီဒါကြောင့်ပရိသတ်ရဲ့အတုံးအလဲ့ဆိုတဲ့သဘောမှာဘယ်သူရှော့ရှော့မရှော့ရှော့ကိုကအရင်ရှော့ကြစို့ဆူတောင်းနေမှရင်တဏှာရှိတဲ့အတုံးအလဲ့တွေများမှာဖြစ်တဲ့အတွက်ကြောင့်ဆူတောင်းနေမလောက်ကြနဲ့ဆူတောင်းဖို့လိုအပ်မယ်ဆိုရင်ဖြစ်ပြရစေဆူမတောင်းမဲနဲ့မဖြစ်ပြရစေလို့သာဆူတောင်းမှာဆူတောင်းရင်လည်းမပြူမပြီဘူးတဲ့လက်တွေကျင်းသုံးမှပြည့်နိုင်မှဖြစ်တဲ့အတွက်ကြောင့်အတုံးအလဲ့သဘောမှာကိုကစာပြီးတော့ရှော့ချနိုင်အောင်ကြိုးစားရင်အတုံးအလဲ့တွေပြီးပြီးတော့တန်တရားနေပြီလိုရာပတ်နဲ့ရောက်ပြီဘုရားပရိသတ်ကြီးဒါကြောင့်မလို့အချင်းနဲ့ပြေးပါပြီအတုံးအလဲ့ဆိုတဲ့တရားပုံပေါ်သွားပြီဖြစ်တဲ့အတွက်ကြောင့်တရားနည်းကိုအဆုံးသတ်ကြစို့နာဟိဝေရဏဝေရဏိတမ္မန္တိတာကုဒာဇဏံအဝေရဏသဝေရဏိဧတဓမ္မောတဏ္ဏတရောဣဒာဤလောကနိုင်ဝေရဏယံကိုယံခြင်းတုံပြန်ခြင်းဖြင့်ဝေရဏိယံတို့သည်ကုဒာဇဏံဘေသောခာမနာတမ္မန္တိမငြိမ့်၏နိုင်ကြကုန်အဝေဒနာဇာယံကိုယံခြင်းမတုံနှင်းခြင်းဖြင့်သာလျှင်ဝေဒာနေအတွင်အပြင်ယံတို့သည်တမ္မန္တိမြင့်၏နိုင်ကုန်၏ဧတဓမ္မောတဏ္ဏတော်ဤအကျင့်ဒီကဧတဓမ္မောဤကျင့်စဉ်ဒီကတဏ္ဏဓမ္မောဖယားဆိုင်တော်ရိယသူတော်ကောင်းနေရဲ့ရှင်းစဉ်လာကျင့်စဉ်ပါပေဒီရဲ့လို့ဘဂဝါဘုံတော်ကြောင့်ပါသည်ဖယားရှင်ကိုယ်တော်မြတ်ကြီးသည်အဝောစာအတုံးအလဲဟူသောဤတရားစကားကိုကောင်းစွာမသွေဟောကြားတော်မူခဲ့ပါ Amen.